Welcome to the Voice of America in Burmese. မင်္ဂလာညချမ်းဖြစ်နေကြပါစေတော်ရရှင်များခင်ဗျာမတ်လ6ရက်တနင်္ဂနွေနေ့ညပိုင်း VOA မြန်မာပိုင်းအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီမြန်မာစံတော်ချိန်ည9နာရီကနေ10နာရီအထိထုတ်လွှင့်ပေးနေတဲ့အစီအစဉ်ကိုတော့လိုင်းနိုမီတာ1925နဲ့30မိနစ်တို့အပြင်လိုင်းလမီတာ190တို့ကနေတိုက်ရိုက်နားဆင်နိုင်ကြသလို VOA မြန်မာပိုင်းရဲ့ Facebook နဲ့ YouTube စာမျက်နှာတို့ကနေလည်းတိုက်ရိုက်နားဆင်လို့ရနိုင်ကြပါခင်ဗျာဒီကနေ့မှာအစီအစဉ်မှုဖြစ်နေကျွန်တော်ဇွန်ဝင်းလိုင်ကဆောင်ရွက်ပေးသွားမှာပါဒီကနေ့သောတာရှင်တို့နားဆင်ကြရမယ်ထိတ်တန့်ရောက်သတင်းတွေမှာဆိုရင်တော့ယူကရိန်းနိုင်ငံဖြစ်တည်မှုကိုသမ္မတပူတင်ကချင်းချောက်ပြောဆိုလိုက်ပါတယ်ယူကရိန်းဒုက္ခသည်တွေနဲ့အခက်အခဲဖြစ်နေတဲ့မော်လ်ဒိုဗာနိုင်ငံကိုအမေရိကန်ကအကူအညီပေးမယ်လို့ပြောပါတယ်ယူကရိန်းနဲ့ရုရှားတပ်တွေအကြားယာယီအပြစ်ခတ်ရဲစဲရေးသဘောတူညီချက်အရမာရီယိုပိုးမြို့သားတွေဘေကင်ယာထွက်ပြေးနေကြပါတယ်ဒီလိုထိတ်တန့်ရောက်သတင်းတွေအပြင်သတင်းပေးပို့ချက်တွေကိုနားဆင်ရတဲ့အခါမှာတော့အဲ့ဒီကျွန်တော်ဝါပါတိဒါကိုဝင်ပြီးတော့မီးရှို့ရတယ်ပေါ့။ပြင်းပြကျွန်တော်လုပ်တော့56ဇုံးဝါပါမမချန်တော့ဘူး။အကုန်ဟောလိုက်ကြတော့မီးရှို့မီးရှို့စက်ကောင်စီစစ်သားနဲ့စကိုင်းတိုင်းတွေကဒီပဲရင်နဲ့ကဏီမြို့နယ်တွေကကြေးရွာတချို့ကိုစစ်ကောင်စီကမီးရှို့ဖြစ်စီခဲ့တဲ့အကြောင်းသတင်းပေးပို့ချက်အပြည့်အစုံကိုနားဆင်ကြရပါမယ်။အဲ့နောက်မှာတော့သတင်းပြည်ခဲ့တဲ့သတင်းပတ်အတွင်းအတမင်ခံပုဂ္ဂိုလ်တော်ဆန်းစုကြည်အမှုကြားနာမှုအခြေအနေနဲ့မြန်မာနိုင်ငံထက်တရားဥပဒေစိုးမိုးမှုရိုးရိုးနေတဲ့အကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ကြရပါမယ်။အပတ်စဉ်စင်ကဏ္ဍတွေမှာဆိုရင်တော့ကမ္ဘာမြန်မာမီဒီယာမြင်ကွင်းမြန်မာပြည်မပေးစာများကဏ္ဍသတင်းတွေကတုဒ္ဒအစီအစဉ်နဲ့ထူးခြားဆန်းပြသတင်းများစတဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားမှာပါ။ဒါတွေကိုမတင်ဆက်ခင်တော့အခုအရင်ဆုံးနောက်ဆုံးရရှိထားတဲ့သတင်းတွေကိုဦးတမောင်တန်းနဲ့အနားလောင်တို့ကပြောပြပေးကြပါမယ်ခင်ဗျာ။ယူကရိန်းကလက်ရှိသွားနေတဲ့လမ်းကြောင်းအတိုင်းဆက်သွားမယ်ဆိုရင်ယူကရိန်းနိုင်ငံတော်ဖြစ်တည်မှုကအန္တရာယ်ရှိတယ်လို့ရုရှားသမ္မတပူတင်ကစနေနေ့ကပြောလိုက်ပါတယ်။ယူကရိန်းအပေါ်မပြန်တမ်းရဆုံးသတ်မှတ်ရင်ဥရောပအတွက်သာမကကမ္ဘာကြီးအတွက်ပါအေယာမစစ်ကပ်ဘေးကြီးစိုက်လိမ့်မယ်လို့ Aeroflot ဝန်ထမ်းတွေနဲ့တွေ့ဆုံမှာပူတင်ကပြောခဲ့ပါတယ်။အဲ့ဒီစနေနေ့မှာပဲရုရှားယူကရိန်းယာယီအပြစ်ရရေးသဘောတူညီချက်ကပြတ်တယ်လို့ဖြစ်ခဲ့ပါတယ်။ဒါပေမဲ့အဲ့ဒီသဘောတူညီချက်ကိုရုရှားတပ်ဖွဲ့တွေကစောင့်ထိန်မယ်လို့ရုရှားလိုလားတဲ့ခွဲထွက်ရေးအုပ်စုတစုကတာဝန်ရှိသူတို့ကတနင်္ဂနွေနေ့ကပြောပါတယ်။မာရီယူပေါ်တဲ့ဗော်လ်ဒိုဗာခါမြို့တွေကနေရက်သားတွေရှောင်သွားနိုင်မဲ့လမ်းကြောင်းတွေကိုပြန်ဖွင့်ပေးမယ်လို့လည်းဒိုနက်စ်မြို့ကိုထိန်းချုပ်ထားတဲ့ခွဲထွက်ရေးအုပ်စုရဲ့စီရေးတာဝန်ရှိသူတို့ကဆိုပါတယ်။ရုရှားကပြစ်ခတ်နေတဲ့အတွက်အဲ့ဒီသဘောတူညီချက်ကစနေနေ့တုန်းကပြတ်သွားတယ်လို့ဖြစ်ခဲ့တာပါ။မာရီယူပေါ်မြို့ကနေတနင်္ဂနွေနေ့ကလူတွေမြို့ကိုစွန့်ခွာထွက်ပြေးခဲ့ကြတာကိုယူကရိန်းတာဝန်ရှိသူတွေကလည်းအတည်ပြုပြောကြားခဲ့ပါတယ်။စနေနေ့လုံးကတော့အဲ့ဒီထွက်လန်းတွေကိုရုရှားတိုက်တွေကပြစ်ခတ်တိုက်ခိုက်ခဲ့တာပါ။မြို့တော်ကီးဗျူရဲ့မြောက်ပိုင်းကချန်နီးမြို့ကိုကြီးကြီးမားမား900ကီလိုဂရမ်ဘုံးတွေနဲ့ရုရှားကတိုက်ခိုက်ခဲ့တယ်လို့ဒေသခံတာဝန်ရှိသူတွေကပြောပါတယ်။ပုံမှန်အဖြစ်ဆိုရင်တော့အဲ့ဒီလိုဘုံးတွေကစစ်စခန်းတွေအပေါ်မှာပဲသုံးတာဖြစ်ပေမဲ့အရဘက်လူနေအင်ဂျင်တွေပေါ်ကျဲခဲ့တာဖြစ်တယ်လို့သူကဆိုပါတယ်ယူကရိန်းဒုက္ခသည်တွေနဲ့အခက်အခဲဖြစ်နေတဲ့မော်လ်ဒိုဗာနိုင်ငံကိုအမေရိကန်နိုင်ငံကကူညီမယ်လို့စနေနေ့ညကရောက်ရှိလာခဲ့တဲ့အမေရိကန်နိုင်ငံဂျာယီဝန်ကြီးကပြောလိုက်ပါတယ်မော်လ်ဒိုဗာနိုင်ငံမှာယူကရိန်းဒုက္ခသည်300,000ရောက်ရှိနေပြီးအကူအညီလိုအပ်ကြောင်းဝန်ကြီးချုပ်နတာလီယာဂေဘရီယယ်ကအမေရိကန်နိုင်ငံကိုတရင်းကုန်နေနေကပြောကြားခဲ့တာဖြစ်ပါတယ်မော်ဒိုဗာနိုင်ငံမှာလူဦးရေ 1.6 သန်းရှိပြီးဥရောပမှာအဆင်ပြေဆုံးနိုင်ငံလေးပါဒီကနေ့မနေ့မှာယူကရိန်းကနေနယ်စပ်ကိုဖြတ်လာတဲ့လူ 2,300 ရှိပြီး 1,200 ကမော်ဒိုဗာနိုင်ငံမှာစခန်းချနေနေကြပါတယ်လို့ဝန်ကြီးချုပ်ကအမေရိကန်နိုင်ငံခြားရေးဝန်ကြီးဘလန်ကန်ကိုဒီကနေ့ပြောခဲ့တာဖြစ်ပါတယ်ဒီဝင်ဒို့ဝင်ပို့ကိုထားနိုင်အောင်တတ်နိုင်မြတ်အရာရာကိုအခုညီပါမယ်လို့အမေရိကန်နိုင်ငံခြားရေးဝန်ကြီးကကတိပြုခဲ့ပါတယ်အမေရိကန်နိုင်ငံခြားရေးဝန်ကြီးဟာစနေနေ့ကပိုလန်ကိုရောက်ရှိခဲ့ပြီးလူသားချင်းစာနာထောက်ထားရေးအကူအညီအတွက်လိုအပ်ငွေ 1.5 ဘီလီယံရမုံငွေထူထောင်ဖို့ကြိုးစားနေကြောင်းအင်ဂျူရောကပြောပါတယ်။ရုရှားတွေသိမ်းပိုက်လိုက်တဲ့ယူကရိန်းနိုင်ငံရဲ့မရီယူပေါ်မြို့ကနေမြို့သူမြို့သားတွေဟာနေ့လယ်12နာရီကနေစပြီးမြို့ကိုစွန့်ခွာထွက်ပြေးနေကြပြီဖြစ်ပါတယ်။ယူကရိန်းနဲ့ရုရှားတပ်တွေကြားယာယီအပြစ်ခတ်ရစဲရေးသဘောတူညီချက်အရအခုလိုထွက်ခွာခွင့်ရရှိခဲ့တာဖြစ်ပါတယ်။မနေ့စနေနေ့တုန်းကတော့ရုရှားတပ်တွေကပြစ်ခတ်နေခဲ့တဲ့အတွက်ပြည်သူတွေထွက်ခွာလို့မရခဲ့ကြပါဘူး။မရီယူပေါ်မြို့မှာလူဦးရေ4သိန်းကျော်ရှိပါတယ်။အဲဒီမြို့မှာညပူချိန်ကရေခဲမှတ်သားသားလေးသာရှိပြီးလျှက်စစ်မီးတွေကလည်းပြတ်တောက်နေပါတယ်။ဆရာဝန်တွေဟာတယ်လီဖုန်းမီးနဲ့ပဲလူနာတွေကိုကြိရှိကူသနေရပါတယ်။ဖုန်းလိုင်းတွေကလည်းပြတ်တောက်သွားတဲ့အတွက်ရေးပေါ်စိတ်ကူသရေးအဖွဲ့တွေနဲ့အဆက်အသွယ်ရဖို့
ခက်ခဲဖြစ်နေပါတယ်အစားအစာနဲ့ရေလည်းပြတ်တောက်နေပါတယ်အဒီမျိုးကိုရုရှားကသိမ်းပိုက်လိုက်နိုင်တဲ့အတွက်ခရိုင်းမီးယားနဲ့ကောလန်ဆက်သွယ်လို့ရရှိသွားပါတယ်ခရိုင်းမီးယားကျွန်းဆွယ်ကိုရုရှားကယူကရိန်းစီကနေ2014မှာသိမ်းယူခဲ့တာပါယူကရိန်းရဲ့ပင်လယ်ထွက်ပေါက်ကိုရုရှားကပိတ်ဆို့ဖြတ်တောက်လိုဟန်ရှိတယ်လို့သုံးသပ်ကြပါတယ်ရုရှားနိုင်ငံမှာရှိတဲ့သူတို့လုပ်ငန်းတွေကိုချက်ဆက်လိုက်ပြီးမဲ့ရုရှားအပြင်ကနေသတင်းတွေကိုဆက်လက်တင်ပြနေမှာဖြစ်တယ်လို့VOA BBC နဲ့ RFE RL သတင်းဌာနတွေကပြောကြပါတယ်။ရုရှားတပ်တွေရဲ့စစ်စီရေးနဲ့ပတ်သက်ပြီးသတင်းမှားတွေကိုဖျက်ရင်ထောင်ဒဏ်15နှစ်ချမှတ်လိုက်တဲ့ဥပဒေတရက်ကိုရုရှားလွှတ်တော်ကတောက်ကြနေကပြဋ္ဌာန်းလိုက်ပြီးတဲ့နောက်နိုင်ငံခြားသတင်းဌာနတွေကရုရှားမှာရှိတဲ့သူတို့ရဲ့လုပ်ငန်းတွေကိုရပ်ဆဲလိုက်ကြကြောင်းကြေညာခဲ့ကြတာပါ။ရုရှားအစိုးရဟာပြည်သူတွေကိုသတင်းမှမသိရအောင်ဖုံးအုပ်ပြီးအမောင်တိုက်ချလိုက်တာဖြစ်တယ်လို့အမေရိကန်အစိုးရရဲ့ကမ္ဘာမီဒီယာဌာန USAGM အများကြီးအကြီးအကဲကီလူ6ကပြောပါတယ်။တိကျလွတ်လပ်တဲ့သတင်းအချက်အလက်ရရှိရေးဟာအခြေခံလူခွေရေးဖြစ်တယ်လို့ BBC ကကြေညာချက်မှာပြောလိုက်ပြီးရုရှားနိုင်ငံပြင်ပကနေယူကရိန်းနဲ့ရုရှားရဲ့ဒေသအချို့ကိုတနေ့4နာရီကြာလိုင်းလိုမီတာကနေအသံလွှင့်မယ်လို့လည်းဆိုလိုက်ပါတယ်။ဒါဟာစစ်ရေးတိုက်ပွဲကာလအတိုင်းပြန်လှုပ်တာပါ။အခုလိုဥပဒေပြဋ္ဌာန်းလိုက်တာဟာပူတင်အစိုးရကအမှန်တရားကိုတိုက်ခိုက်လိုက်တာဖြစ်ပြီးရိုးသားတဲ့သတင်းတောက်တွေကိုရုရှားနိုင်ငံတော်ရဲ့သစ်စပေါက်တွေဖြစ်တစိမ့်ကလိုက်တာဖြစ်တယ်လို့ RFE RL ရဲ့ဥက္ကဋ္ဌတဲ့ CEO Jamie Fly ကဆိုပါတယ်။ယူကရိန်းကိုစတင်တိုက်ခိုက်ခဲ့တဲ့ February 24ရက်ကလေးကစပြီးအနောက်နိုင်ငံသတင်းဌာနတွေရဲ့ Internet စာမျက်နှာတွေကိုဝင်လို့မရအောင်လုပ်ခဲ့တယ်လို့ AFP သတင်းဌာနကပြောပါတယ်။အန်တန်ညဘက်မြန်မာဘာသာအစီအစဉ်တွေကိုညပိုင်း9နာရီကနေ10နာရီထိလိုင်းဒိုမီတာ19 kHz 15653ညလိုင်းဒိုမီတာ25 kHz 11683ညလိုင်းဒိုမီတာ32 kHz 9335တို့ဖြင့်စနေတနင်္ဂနွေမှာလိုင်းလံမီတာ190 kHz 15905ကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်ရှင် VOA မြန်မာပိုင်းရဲ့တနင်္ဂနွေနေ့ညဘက်အစီအစဉ်တွေကိုဆက်ပြီးတော့ထုတ်လွှင့်နေပါတယ်အမေရိကန်နဲ့ဥရောပမဟာမိတ်တွေကရုရှားအစိုးရနဲ့ဆက်ဆံနေတဲ့ရုရှားတထည်ကြီးတွေရဲ့ဇင်ခံတင်မော်တွေကိုသိမ်းမယ်လို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကတတိပေးလိုက်ပါတယ်။ဒီလ်ဘရာဇင်ခံတင်မော်ကြီးဆိုရင်ဘောလုံးကွင်းနဲ့ရှိပြီးရဟယင်နှစင်းဆင်းသက်နိုင်တဲ့ကွင်းတွေလည်းပါတဲ့အပြင်25မီတာရှိတဲ့ရေကူးကန်နဲ့လူပေါင်း130အထိတင်ဆောင်နိုင်ပါတယ်။ဒါပေမဲ့လည်းအဲ့ဒီလိုဇင်ခံတင်မော်ကြီးတွေကိုသိမ်းယူတဲ့နေရာမှာကုန်ချက်စိတ်ကတစ်ခါတရံဒေါ်လာတန်းချီရှိတဲ့အတွက်စိန်ခေါ်ချက်တွေရှိနေတာပါ။တထေးတဲ့ဂျွဲတွေကသူတို့ပိုင်ဆိုင်မှုတွေကိုအခွန်ကင်းလွတ်ခွင့်ရအောင်ဒါမှမဟုတ်အသိမ်းမခံရအောင်လို့စင်ခံတင်မော့အတော်များများကိုလျှို့ဝှက်ဗန်စနစ်တွေနဲ့မှတ်ပုံတင်ထားတာပါရုရှားတထေးတွေပိုင်တဲ့စင်ခံရွက်တင်မော့ပေါင်း56စင်နဲ့သူတို့ကြောက်ချရန်နာထားတဲ့နေရာတွေကို AP သတင်းဌာနကအစုံစမ်းတွေ့ရှိထားပါတယ်အတော်များများကတော့မြေထဲပင်လယ်ဒေသနဲ့ကရေဘီယံကျွန်းစုတွေမှာကြောက်ချရန်နာထားတာပါဒါပေမဲ့လည်းအဲ့ဒီထဲကတင်မော့တဒါစင်ကျော်တို့ကတော့အနောက်နိုင်ငံရဲ့တန်ခါပိတ်ဆို့မှုနဲ့လွတ်ကင်းတဲ့လူသူအယောက်အပေါင်းနဲ့ရာမော်လ်ဒီဗက်စ်နဲ့မော်နီနီဂရိုလိုနိုင်ငံတွေစီပို့ဆောင်ထားကြပါတယ်။ယူကရိန်းနိုင်ငံကိုရုရှားတို့အင်အားအလုံးရင်းနဲ့ကျူးကျော်တိုက်ခိုက်နေတဲ့အတွက်ဒေသထွက်ကုန်တွေကိုမိခိုးနေရတဲ့ဥရောပ၊အာဖရိကနဲ့အာရှတိုက်တွေကလူတွေအတွက်ဆာနာရိတ်ခါရရှိရေးချိန်ချောက်မှုတွေဖြစ်လာနေပါတယ်။မြေစီဩဇာကျွဲဝတဲ့ယူကရိန်းနိုင်ငံကိုကမ္ဘာပေါင်းမုံချင်းတောင်ကြီးလို့တင်စားခေါ်ပေါ်ကြတာပါ။ရုရှားနဲ့ယူကရိန်းနှစ်နိုင်ငံပေါင်းပြီးတော့ကမ္ဘာတဝန်းကိုတင်ပို့နေတဲ့ဂျုံကသုံးပုံတပုံနေပါရှိပြီးတော့ပြောင်းတဲ့စားသုံးစီရိုကိုလည်းအများအပြားတင်ပို့နေတာပါယူကရိန်းကျူးကျော်မခံရခင်တပတ်လောက်ကတည်းကကမ္ဘာဂျုံစည်းတွေက55ရာခိုင်နှုန်းအထိထိုးသက်သွားပါတယ်2019ခုနှစ်နောက်ပိုင်းဈေးနှုန်းတွေဒီလောက်အထိမြင့်တက်လာတဲ့အတွက်ကုန်စည်စီးဆင်းမှုထိခိုက်လာနိုင်ပါတယ်ဒီအခြေအနေကြောင့်အစိုးရထောက်ပံ့တဲ့ဂျုံတွေအပေါ်မိခိုနေရတဲ့အီဂျစ်နဲ့လေဗနွန်လိုနိုင်ငံတွေမှာစီးရင်နွားပါသူတွေတိုးလာနေတယ်လို့ AP သတင်းမှာရေးထားပါတယ်တန်းနဲ့ချီတဲ့ယူကရိန်းပြည်သူတွေအိုးအိမ်ဆွန့်ခွာထွက်ပြေးနေရခြင်းတောင်သူတွေလည်းရုရှားတို့ကိုပြန်တိုက်ဖို့တမမဟုတ်အသက်မသေးအောင်နေနေရတဲ့အတွက်သူတို့စိုက်ပျိုးမြေတွေကိုလစ်လျူရှူထားရတာပါပေါင်ပေါင်ခောက်ဆွဲနဲ့တရိတ်ဆန်အစာတွေထုတ်လုပ်တဲ့နေရာမှာတုံးတဲ့ဂျုံနဲ့အခြားကွန်ပစီတွေကမ္ဘာတဝန်းတင်ပို့နေတဲ့စိတ်ကန်တွေလည်းပိတ်ထားပါတယ်ရုရှားနိုင်ငံကိုလည်းအနောက်နိုင်ငံတွေကတံခတ်ပိတ်ဆို့ထားတာကြောင့်စိုက်ပျိုးရေးထွက်ကုန်တွေပြပကိုတင်ပို့နိုင်ခြင်းမရှိပါဘူးရုရှားတို့ကယူကရိန်းကိုရဲဆက်စွာကျူးကျော်တိုက်ခိုက်နေတဲ့အတွက်လက်မဲ့သမ္မတရွေးကောက်ပွဲမှာထပ်ပြေးရှင်းပြန်ဖို့စဉ်းစားနေတဲ့သမ္မတဟောင်းဒေါ်နယ်ထရမ့်ရဲ့ American First American ပထမဆိုတဲ့မူဝါဒအပေါ်အလေးနက်ထားဆန္ဒစရာတွေဖြစ်လာနေပါတယ်။
ယူကရိန်းကိုကျူးကျော်တဲ့သမ္မတပူတင်ကိုတိတ်တော်တဲ့လူဆိုပြီးချီးကျူးခဲ့တဲ့မစ္စတာထရမ်ကအလူရှင်တွေကွန်ဆာဗေးတစ်လှုပ်ရှားသက်ကြွသူတွေနဲ့ပြီးခဲ့တဲ့တစ်ပတ်တွေ့ဆုံပွဲမှာသမ္မတပူတင်ကိုထပ်ပြီးတော့ချီးကျူးခဲ့ပေမဲ့လို့ဘယ်သူကမှထောက်ခံတာမတွေ့ရပါဘူး။အမေရိကသမ္မတဟောင်းဒေါ်နယ်ထရမ့်ရဲ့အစောပိုင်းမဲဆွယ်စည်းရုံးမှုတွေမှာဒုတိယကမ္ဘာစစ်ကတည်းကကျင့်သုံးလာတဲ့ Republican Party တို့ရဲ့နိုင်ငံခြားမှုဝါဒတွေကိုပြင်းပြင်းထန်ထန်တွေ့ဖဲပြောဆိုခဲ့တာပါ။စစ်အကျဉ်းသားအဖြစ်အဖမ်းခံရတဲ့အထင်ကြီးရ Republican အမတ် John McCain ရဲ့အဖြစ်ကိုလှောင်ပြောင်ပြောဆိုခဲ့တဲ့ Mr. Trump ကအထူးကြံဝါဒီတွေနဲ့တော့မဟာမိတ်ဖွဲ့ခဲ့ပါတယ်။ Washington ကနိုင်ငံရေးသမားတွေကြောင့်ကုံသွေးသဘောတူညီမှုတွေပြက်ပြဲနေရတာဟာ American အလို့သမားတွေကိုထိခိုက်နေနာစေတယ်အမေရိကန်ဟာဘရောမှာမပြည့်စုံတဲ့စစ်ပွဲဆင်နွှဲနေတယ်လို့ယုံကြည်နေကြတဲ့မဲဆန္ဒရှင်တချို့ကတော့သမ္မတထရမ့်ရဲ့လိုရက်ကိုထောက်ခံကြပါတယ်။ယူကရိန်းကိုရုရှားတို့ကျူးကျော်နေတာကြောင့်ရင်နံစေးတွေထိုးတက်နေပြီးကမ္ဘာစစ်ပွဲရေးထိခိုက်နေရတာကိုတံမြန်ဆောင်တဲ့အနေနဲ့တရုတ်နိုင်ငံကနှစ်စဉ်စစ်ပွဲရေးဖွံ့ဖြိုးတိုးတက်မှုရည်မှန်ချက်ကိုဆယ်စုနှစ်တွေအတွင်းအနှိမ့်ဆုံးအထိလျှော့ချလိုက်ပါတယ်။တရုတ်နိုင်ငံရဲ့စစ်ပွဲရေးဖွံ့ဖြိုးမှုနှုန်းကို 5.5 ရာခိုင်နှုန်းဝန်းကျင်တက်မှာကြောင့်တရုတ်ဝန်ကြီးချုပ်လီကတ်ချင်းကတရုတ်လွှတ်တော်အမတ်တွေကိုပြောဆိုခဲ့တာပါ။အဲ့ဒီရည်မှန်ချက်ပြည့်မြင်ဖို့အားစိုက်လုပ်ကွန်ရလိမ့်မယ်လို့လည်းပြောပါရယ်။ယူကရိန်းကိုရုရှားတို့တတ်ခတ်တဲ့လူရက်ကတရုတ်အပေါ်တည်ရောက်မှုသိရှိမဲ့ပုံမရဘူးလို့ကြိုတင်ခံမှန်းပြောဆိုတာရှိပေမဲ့လို့လောင်စာစီစေးတဲ့ဌာနနဲ့တော့ကြုံရလိမ့်မယ်လို့လည်းသုံးသပ်ကြပါရယ်။ရုရှားသမ္မတပူတင်ရဲ့စီးရဲကျူးကျော်မှုနဲ့ခက်ခဲခဲနေတဲ့တရုတ်နိုင်ငံကတွေ့ဆုံဆွေးနွေးမှုတွေလုပ်ဖို့ကိုတော့တိုက်တွန်းတောင်းဆိုထားပါတယ်။ဒါပေမဲ့လည်းအခြားအစိုးရတွေလိုမျိုးရုရှားတို့ရဲ့လိုရက်ကိုပြစ်တင်ရှုံချတာမျိုးတော့မရှိပါဘူး။နောက်ဆုံးရရှိထားတဲ့သတင်းတွေကိုဥတမန်တန်းနဲ့နားလောင်လို့တင်ပြပေးခဲ့ကြတာပါခင်ဗျာ။ VOA American အတန်ကနေတင်းငွေနေညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေတာပါ။ခုတော့သတင်းပြပုတ်ချက်တွေကိုတင်ပြပေးဖို့အလဲရောက်လာပြီးမို့ပထမဦးဆုံးတော့စကိုင်းတိုင်းအတွင်းကမြို့နယ်တချို့ကခြေရွာတွေမိရှုခံရတဲ့သတင်းကိုတင်ပြပေးပါမယ်။စစ်ကောင်စီတပ်တွေနယ်မြေရှင်းလင်းရေးလုပ်နေတဲ့စကိုင်းတိုင်းဒေသကြီးဒီပဲရင်မြို့နယ်ကဏီမြို့နယ်တွေကခြေရွာတွေမှာနေအိမ်တွေမိလောင်ပျက်စီးခဲ့တယ်လို့စစ်စင်ရေးတွေကြောင့်ဒေသခံတွေလည်းထွက်ပြေးတင်းရှောင်နေကြရပါတယ်။ထွက်ပြေးနေရတဲ့ဒေသခံတွေအတွက်အရေးပေါ်ဆေးဝါးအကူအညီတွေလိုအပ်နေပါတယ်။ရန်ကုန်ကပေးပို့တဲ့ဒီသတင်းကိုကိုတန်းညိုကပြောပြပေးမှာပါခင်ဗျာ။စစ်ကောင်စီတပ်တွေကိုပြန်လည်ခုခံနေတဲ့စကိုင်းတိုင်းကြီးရော်တွေမှာအခုရက်ပိုင်းတွေအတွင်းအင်တာနက်လိုင်းတွေဖြတ်တောက်ခံရပြီးတော့စစ်ကောင်စီကနေပြည်တော်ရှင်းလင်းစစ်ဆင်ရေးတွေကိုပုံပြီးတွန်းလှုပ်လာပါတယ်။စကိုင်းတိုင်းရွှေဘိုခရိုင်တပင်းကြီးမြို့နယ်နဲ့ငါးဖားလုံးမဲဝေးတဲ့ဝဘကြီးရော်ကိုမတ်လ9ရက်နေ့မနေ့ပိုင်းကစစ်ကောင်စီကဝင်ရောက်ပြီးတော့မိရှုတဲ့အတွက်နေ56လုံးမိလောင်ကျွမ်းသွားတယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်တွေကိုခုခံတိုက်ခိုက်တဲ့ဖြစ်စဉ်လုံးဝမရှိဘဲနဲ့နေအိမ်တွေကိုမိရှုသွားတာဖြစ်တယ်လို့စစ်ဘေးဒုက္ခသည်တွေကိုကူညီပေးနေသူတူကပြောပါတယ်။အဲဒီကျွန်တော်ဝါပါတိဒါကိုဝင်ပြီးတော့မိရှုရယ်ပေါ့နော်။ပြင်းပြကျွန်တော်လုပ်တာတော့56လုံးဝမမတင်တော့ဘူး။အကုန်ဟောလို့ကြတာပဲ။မိရှုစစ်ကောင်စီစစ်သား20လောက်လာပြီးတော့မိရှုတာ။ဒီကာဝေးတုတ်တဲ့ခရီးအိမ်ရယ်လည်းရေးရှုတာမျိုးမဟုတ်ဘူး။အကုန်လုံးတက်လက်ရှုသွားတာပေါ့နော်။ဝင်တဲ့ကသူ့ကိုโอ้มายเซอร์ก็บางอย่างไม่หมดหรอกเนี่ยวนรอบวนยอกวนเรียกว่าตัวอกงช่วยตะโบสิกงสีตัดတွေဝင်ရောက်လာချိန်မှာကြီးရော်သားတွေဟာဘေးလွယကိုထွက်ပြေးတင်းရှောင်ခဲ့ရပါတယ်လက်ရှိတပင်းမြို့နယ်ထဲမှာစစ်ဘေးရှောင်နေရသူတောင်းတဲ့ချီရှိနေပြီးတော့တပင်းမြို့နယ်တွေကဒေသခံတွေအပြင်ရွှေဘိုဘက်ကြီးရော်ကစစ်ဘေးဒုက္ခသည်တွေပါတင်းရှောင်နေရတာပါစစ်ဘေးဒုက္ခသည်တွေတဲမှာဖြားနာတာတွေရှိပြီးတော့စေဝါအစားအသောက်အကူအညီတွေလိုအပ်နေတယ်လို့လည်းသူကဆက်ပြောပါတယ်စေဝါရောအစားအသောက်ရောအရန်ကိုခက်ခဲနေပါပြီကျွန်တော်တို့ဘာမှစားရမရှိဘူးစံလောက်ပဲရှိတယ်ပေါ့စံနေဟာမရှိဘူးဖြစ်နေပေါ့တေဝါအကူညီလိုအပ်တယ်ပေါ့ညအချို့တစ်ခင်ပြောမယ်ဆိုတော့နေမကောင်းလာရောကုသမှုတော့လည်းစီပေးဆောင်ရင်းဆိုတော့ကျွန်တော်တို့ဒါလည်းမဆောင်ရတော့ဘူးအားလုံးအတူတူနေကြရတာဆိုတော့ဒီနေရာမှာပြုတ်ပြီးနေကြရတာဆိုတော့ဒါလည်းကူးတော့တာပေါ့ဗျဟိုအဲ့ဒါလေးဖြစ်နေတာများပြောတာဒါကတော့ဒီပိရင်ဘက်ကအခြေအနေပါဖေဖော်ဝါရီလ28ရက်နေ့ကလေးကလည်းစီးတင်းမာနေတဲ့ရင်းမဲ့ပြည်နဲ့ကဏီမြို့နယ်ခြားကချောင်းမကြီးရွာမှာလေမတ်လ9ရက်နေ့စနေနေ့ညပိုင်းမိရှုခံရတဲ့အတွက်နေအိမ်တွေအပြင်ကြေးရွာစီပီကလည်းမီးလောင်ဆုံရှုံခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကျမတို့ကအဲ့ကြတော့အပြင်မှာပြေးနေကြချင်းကျမတို့ကရှောက်လို့ဆိုပြီးတော့ပြေးနေရတာချင်းဆောင်းမှာတော့အဲ့လိုမျိုးမီးရောက်တွေနဲ့မိရှုနေပြီလို့သူကအဲ့လိုပြောတာချင်းကျမတို့အနောက်ချောင်းမအနောက်ရွာကသုံးအိမ်လောက်နေရှိစေးသားမှာပါတာချင်းကျေးလက်စေးသားမှာပါတာချင်းပြီးတော့ချောင်းမအစီရွာကအားလုံးပြောအရှင်ဒီအိမ်ကြီးကတော့ပါတယ်နေအိမ်ကြီးကတော့အကုန်လုံးဘာမှကိုမရလိုက်ပါဘူးချင်းအကုန်လုံးပါလာပါချင်းဘာမှလည်းမရလိုက်ကြအောင်ချင်းဘူးကလည်းမီးရမတက်ရဲတဲ့ခါကျတော့အကုန်လုံးပါတော့တာချင်းတောင်သူရေးနင်းနင်းလာလာသူကောင်းဒီမှာ
လောက်ခရရတဲ့အလုပ်တွေဒီဆောက်ခရရတဲ့အိမ်တွေလွယ်လွယ်နဲ့ကျမတို့တညာနဲ့အခုလုံးမီးရှို့ခံရပါလိမ့်ရှင်ခုလိုကြေးရွာနေရင်လည်းမိလောင်ဆုံးရှုံးခါရနဲ့ပတ်သက်လို့စစ်ကောင်စီဘက်ကတစုံတရာသင်းထုတ်ပြန်တာတော့မရှိသေးပါဘူး။ဖေဖော်ဝါရီလ26ရက်နေ့ကရမပင်မြို့ချင်းမုံကြေးရွာနဲ့ညောင်ကိုင်းကြွာကိုလေကြောင်းကနေပြီးတော့ပြစ်ခတ်ပြီးတော့နေပြည်တော်ရှင်းလင်းလာတွေလုပ်လို့ဒေသခံကာကွယ်တပ်ဖွဲ့ဝင်တွေပါဝင်ဒေသခံ9ဦးထက်မနည်းသေဆုံးခဲ့ရပါတယ်။ဖေဖော်ဝါရီလ28ရက်နေ့မှာရမပင်မြို့နဲ့ကနေမြို့ကြားရမပင်ဘက်မှာရှိတဲ့တပီးကြေးရွာကိုစစ်ကောင်စီတပ်တွေကလေကြောင်းကနေပြီးတော့ပြစ်ခတ်နေပြည်တော်ရှင်းလင်းလာတွေလုပ်တယ်လို့ပဲနေအိမ်တွေကိုမိရှို့တဲ့အတွက်လည်းတပီးကြီးရွာကနေ200နီးပါးမိလောင်ခဲ့ရတယ်လို့ဒေသခံတွေကပြောပါတယ်။ရင်းမပြင်းမျိုးနဲ့ကရင်မျိုးကြားမှာတော့ဒေသခံ2000ကျော်ဟာစစ်ဘေးဒုက္ခသည်ဖြစ်တင်းရှောင်နေရတာတပတ်ခန့်ရှိနေပြီဖြစ်ပါတယ်။မတ်လ4ရက်နေ့ကစပြီးတော့စကိုင်းတိုင်းတဲကမြို့ကြီး4မြို့ကလွဲပြီးတော့ကျန်တဲ့နေရာအားလုံးကိုမိုဘိုင်းဖုန်းအင်တာနက်လိုင်းတွေဖြတ်တောက်ထားသလိုဖုန်းခေါ်ဆိုမှုတွေလည်းခက်ခဲနေပါတယ်ခင်ဗျာ။ကိုယ်တိုင်ညုံတင်ပြပေးခဲ့တာပါခင်ဗျာ။မကြာခင်မှာမြန်မာနိုင်ငံအတွင်းတရားဥပဒေစိုးမိုးမှုရိုးရွင်းနေတဲ့အခြေအနေကိုတင်ပြပေးသွားပါမယ်။ပထမကမ္ဘာစစ်အစပိုင်းမှာရုရှား Empire ရဲ့နယ်မြေတွေကိုအနောက်ဘက်ဆိုရင်ဂျာမနီနဲ့ Austro-Hungarian Empire တောင်ဘက်ဆိုရင် Ottoman Empire နဲ့ပါရှားဒေသထိတိုးချဲ့ခဲ့ပါတယ်။အဲ့ဒီအချိန်ရုရှား Empire မှာ Finland, Poland နဲ့ Ukraine နိုင်ငံတို့ပါဝင်ပြီးတော့ Bosnia ပင်လယ်ကွေ၊ Baltic ပင်လယ်နဲ့ပင်လယ်နက်တို့စီကိုထွက်ပေါက်ရပါတယ်။ရုရှားနိုင်ငံအော်တိုဘာတော်လှန်ရေးမှာနိုင်ငံအာဏာရယူလိုက်တဲ့ဗော်ရှီဗစ်အစိုးရကဖင်လန်ရဲ့လွတ်လပ်ရေးကြေညာမှုကိုအတိအမှတ်ပြုလိုက်တာပါ။ပထမကမ္ဘာစစ်ကနေရုရှားနှုတ်ထွက်တော့ဂျာမနီသူ့ရဲ့မဟာမိတ်တို့နဲ့နိုင်ငံရေးစာချုပ်လက်မှတ်ရေးထိုးခဲ့ပါတယ်။ပိုလန်၊ဘဲလာရုစ်တစိတ်တွေသာယူကရိန်း၊ဖင်လန်၊ဘောလ်ကန်ဒေသနိုင်ငံများကိုရုရှားနေမည်လို့ကြေညာထားတာပဲဖြစ်ပေးခဲ့ပါတယ်။အာမေးနီးယားကလွတ်လပ်ရေးကြေညာပြီးရူမေးနီးယားကဘက်ဆရာဗီးယားအခုယူကရိန်းနဲ့မော်လ်ဒိုဗာတချို့ပိုင်းတွေကိုဝင်ရောက်နေရာယူထားပါတယ်။ရုရှား၊ဘဲလာရုစ်တစိတ်တွေသာယူကရိန်း၊ဂျော်ဂျီယာ၊အာမေးနီးယား၊အဇာဘိုင်ဂျန်နဲ့ဆိုဗီယက်ပြည်အောင်စု USSR ကိုတည်ထောင်ခဲ့ပါတယ်။ 1920 ပြည်လုံးနှောင်းပိုင်းနှစ်တွေမှာဥစ်ဘက်ကစ္စတန်၊တာခ်မန်နစ္စတန်၊တာဂျီကစ္စတန်နိုင်ငံတို့ကဆိုဗီယက်ပြည်အောင်စုတွေကိုဝင်ရောက်လာခဲ့ကြတာပါ။နောက်ဆယ်စုနှစ်အတွင်းမှာလည်းကာဂစ္စတန်၊ကာဂျစ္စတန်ဒေသတွေကဆိုဗီယက်ပြည်အောင်စုတွေကနိုင်ငံတွေဖြစ်လာပါတယ်။ဒုတိယကမ္ဘာစစ်အစမှာတော့ဂျာမနီနဲ့ဆိုဗီယက်တပ်တွေပိုလန်နိုင်ငံကိုကျူးကျော်ခဲ့ကြပြီးတော့သူတို့ကြောင့်ပိုလန်နှစ်ချမ်းကွဲခဲ့ပါတယ်။ရုရှားကဖင်လန်ကိုကျူးကျော်ပါတယ်။နောက်နှစ်ငင်းငင်းရေးစာချုပ်ချုပ်ဆိုနိုင်ခဲ့ပြီးတော့ဖင်လန်နဲ့မြေတချို့ဆိုဗီယက်ပြည်အောင်စုကိုပေးလိုက်ရပြီးတော့နေဆက်မြင်တတ်မှတ်နိုင်ခဲ့ပါတယ်။ဆိုဗီယက်ပြည်အောင်စုကနေမော်လ်ဒိုဗာ၊အက်စတိုးနီးယား၊လက်တဗီးယားနဲ့လစ်သူရေးနီးယားတို့ကွဲထွက်သွားပါတယ်။ရုရှား၊မွန်ဂိုလီးယားတို့နဲ့ထိစပ်နေတဲ့ဒေသအဆိုဗီယက်ထဲရောက်သွားပါတယ်။ချက်ကိုစလိုဗေးကီးယားတွေကကာပက်တိုယူကရိန်းဒေသအဆိုဗီယက်ထဲရောက်သွားပါတယ်။ဒုတိယကမ္ဘာစစ်ပြီးဆုံးချိန်မှာတော့ဆိုဗီယက်ပြည်အောင်စုနဲ့ပိုလန်တို့နယ်မြေသဘောတူညီချက်လက်မှတ်ရေးထိုးနိုင်ခဲ့ပါတယ်။တခြားနိုင်ငံ9နိုင်ငံနဲ့ဆိုဗီယက်ပြည်အောင်စုဝါရှောမဟာမိတ်စစ်စာချုပ်လက်မှတ်ရေးထိုးနိုင်ခဲ့ပါတယ်။ဆိုဗီယက်ပြည်အောင်စုပြိုကွဲတဲ့အခါမှာဆေးရတိုက်ပွဲပြီးဆုံးသွားပါတယ်။ဂျော်ဂျီယာတဲကအကာဇီယာနဲ့တောင်အိုဆက်ရှာဒေသတို့ကိုရုရှားကဝင်နေရယူလိုက်ပါတယ်။ယူကရိန်းနိုင်ငံရဲ့ခရိုင်းမီးယားဒေသကိုလည်းရုရှားသိမ်းယူလိုက်ပါတယ်။ဖီအမေရိကန်တန်ခါတင်းငင်းနေညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေတာပါခင်ဗျာ။အခုတော့ဒေါန်ဆန်းစုကြည်အမှုကြားနာမှုအခြေအနေကိုကြည့်ကြရအောင်ပါ။နိုင်ငံတော်တပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကိုရွှေနဲ့ဒေါ်လာတွေယူတယ်ဆိုပြီးအခရီးလိုက်စားမှုနဲ့စစ်ကောင်စီကတရားဆွဲထားတဲ့အမှုကိုနေပြည်တော်မှာရှိတဲ့တည်ထန့်တရားရုံးကဆွဲချက်တင်လိုက်ပါတယ်။ဒီမှုကိုဆွဲချက်တင်လိုက်ပြီမဲ့လည်းတရားလိုဘက်ကတသက်တစုံတရားပြနိုင်ခြင်းမရှိဘူးလို့ဒေါန်ဆန်းစုကြည်ရဲ့ရှင်းနေတဲ့ဘက်ကပြောပါတယ်။ပြီးခဲ့တဲ့တပတ်အတွင်းကတရားခွင်ကြားနာမှုအခြေအနေတွေကိုကိုရန်နိုင်ကစူးစီးတင်ပြပေးထားပါတယ်ခင်ဗျာ။ဒေါန်ဆန်းစုကြည်ပေါ်တရားဆွဲထားတဲ့အမှုတွေနဲ့ပတ်သက်ပြီးပြီးခဲ့တဲ့ဘက်ကယုံကြည်မှာရွှေနဲ့ဒေါ်လာတွေယူရဲဆိုပြီးအောက်ဒီလိုက်စားမှုနဲ့ဆွဲထားတဲ့အမှုကိုဆွဲချက်တင်လိုက်ပါတယ်။ NLD အစိုးရလက်ထက်ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းစီကနေအမေရိကန်ဒေါ်လာ6သိန်းနဲ့အခောက်ရွှေ9ပိတ်သာလက်ခံရယူခဲ့တဲ့ဆိုတဲ့အမှုကိုအောက်ဒီလိုက်စားမှုမြောက်တယ်ဆိုပြီးတော့ဆွဲချက်တင်လိုက်တာပါ။ဒါကတော့ပြီးခဲ့တဲ့တစ်ပတ်ကတရားခွင်ကြားနာမှုတွေအတွင်းကအဓိကအရေးပါတဲ့အချက်တစ်ခုဖြစ်တယ်လို့ဆိုရမှာပါ။NLD အစိုးရလက်ထက်ရန်ကုန်တိုင်းအတွင်းလုပ်ငန်းဆောင်ရွက်မှုတွေကိုထောက်ခံပေးဖို့နဲ့ကာကွယ်ပေးဖို့အတွက်ဆိုပြီးတော့ရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းကဒေါ်လာနဲ့ရွှေတွေပေးခဲ့တာကိုလက်ခံတယ်ဆိုပြီးစစ်ကောင်စီဘက်ကအားရလိုက်စားမှုနဲ့တရားဆွဲခဲ့တာဖြစ်ပါတယ်။ဒီအမှုကိုဆွဲချက်တင်တဲ့မတင်တဲ့ဆိုတာနဲ့ပတ်သက်ပြီးတရားရုံးမှာနှစ်ဖက်ရှိနေသည့်အပိသက်လျှောက်လဲတင်ပြပြီးတဲ့နောက်နေပြည်တော်မှာရှိတဲ့တည်ထောင်တရားရုံးက
ဖေဖော်ဝါရီ28ရက်နေ့မှာစွန့်ချက်တင်ဖို့ဆုံးဖြတ်လိုက်တာပါဒီမှုမှာထူးခြားတာကတော့တက်သေးခိုင်ခိုင်မာမာတင်ပြနိုင်ခြင်းမရှိဘဲတက်သေးခိုင်မာမှုမရှိဘဲစွန့်ချက်တင်ဖို့ဆုံးဖြတ်လိုက်တာဖြစ်ပါတယ်ဒေါ်ဆန်းစုကြည်ကိုရွှေနဲ့ဒေါ်လာတွေပေးတယ်ဆိုပြီးတရားလိုဘက်ကတရားစွဲခဲ့ပေမဲ့လည်းတက်သေးမပြနိုင်ခဲ့ပါဘူးတရားလိုဘက်ကလိုပြတက်သေးဖြစ်တဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဟောင်းဦးဖြိုးမင်းသိန်းကဒါတွေကိုပေးခဲ့တယ်လို့တရားရုံးမှာထွက်ဆိုခဲ့ပေမဲ့လည်းနှစ်ဖက်ရှိနေတဲ့အပြန်အလှန်မေးခွန်းတွေမေးခဲ့တော့ကလည်းတက်သေးပြနိုင်ခဲ့ခြင်းမရှိခဲ့သလိုစစ်ကောင်စီကအာဏာသိမ်းတဲ့နေ့ကလည်းဒေါင်ဆန်းစုကြည်ကိုဖမ်းဆီးထိန်းသိမ်းလိုက်ခြင်းကဒေါင်ဆန်းစုကြည်စီကနေသိမ်းဆည်းရမိတဲ့အထက်မှာပါဝင်ခဲ့ခြင်းမရှိခဲ့ပါဘူးဒီဇယ်ဥတွေမှာအောက်ရီလိုက်စားတယ်လို့ဆွဆွဲခံရသူစီမှာအောက်ရီလိုက်စားခြင်းကရခဲ့တဲ့တစိုးလက်ဆောင်တဲ့ငွေကြေးတွေကိုဆွဆွဲခံရသူစီကသိမ်းဆည်းရမိမှသာတရားစွဲဆွရမယ်လို့ပါဝင်သလိုအဂရီလိုက်စားတယ်လို့ကြော်စောသတင်းထွက်မှသာအဂရီအမှုနဲ့စစ်ဆင်းနိုင်တယ်လို့ဖော်ပြထားပါတယ်။အခုလက်ရှိဒေါ်ဆန်းစုကြည်ကိုအဂရီအမှုနဲ့ဆွဲထားတဲ့အမှုတွေမှာဒီပြထမ်းထားတဲ့အချက်တွေနဲ့မကိုက်ညီသလိုဒါတွေကိုယူရဲဆိုပြီးဆွဲချက်သာရှိပြီးတော့တရားလိုဘက်ကတက်တည်ပြသနိုင်ငယ်ချင်းမရှိသလိုစစ်တပ်ကအာဏာသိမ်းတဲ့နေ့မှာလည်းဒေါ်ဆန်းစုကြည်စီကသိမ်းဆည်းရမိတာမရှိဘူးဆိုပြီးဒေါ်ဆန်းစုကြည်ရဲ့ရှေ့နေဒီဘက်ကကြားနာစစ်ဆင်းမှုတွေအတွက်မှတရားရုံးကိုရှောင်လဲတင်ပြနိုင်ခဲ့ပါတယ်။ဆိုတော့တက်တဲ့ခိုင်ခိုင်မာမာပြသနိုင်ခဲ့ခြင်းမရှိတဲ့အမှုကိုတရားရုံးကဘာကြောင့်စွဲချက်တင်ဖို့ဆုံးဖြတ်လိုက်တာပါလဲ။ဒါကတော့ဥပဒေကြောင့်အရမေကွန်းထုတ်เสียဖြစ်သလိုတရားစီရင်လွတ်လပ်ခွင့်နဲ့ပတ်သက်ပြီးတော့လည်းမေကွန်းထုတ်เสียဖြစ်နေပါတယ်။ဒီအမှုတွေနဲ့ပတ်သက်ပြီးတော့ဒေါ်ဆန်းစုကြည်ရဲ့ရှင်းနေတွေကိုမီဒီယာတွေကိုမပြောရဘူးဆိုပြီးပိတ်ထားတဲ့အတွက်တရားရုံးကဘာကြောင့်အခုလိုဆုံးဖြတ်တယ်ဒီဆုံးဖြတ်ချက်ကိုဒေါ်ဆန်းစုကြည်တို့ဘက်ကအယူခံဝင်မဲ့မဝင်ဘူးဆိုတာရင်းနဲ့ပတ်သက်ပြီးရှင်းရှင်းလင်းလင်းမသိရသေးပါဘူးနောက်တစ်ခုကတော့အခုလိုစွန့်ချက်တင်လိုက်တာကြောင့်လာမယ့်ရုံးချင်းတွေကစပြီးတော့ဒေါ်ဆန်းစုကြည်ကိုယ်တိုင်ရှောက်လဲချက်ပေးဖို့ရှိတယ်လို့လည်းသိရပါတယ်ပြီးခဲ့တဲ့ပတ်အတွင်းကြားနာမှုတွေကတခြားထူးခြားတဲ့အချက်တွေကတော့ဒေါ်ခင်ဂျီဖောင်ဒေးရှင်းအတွက်မြေနေရာရယူမှုနဲ့နေအိမ်တည်ဆောက်မှုတွေနဲ့ပတ်သက်ပြီးစွဲထားတဲ့အမှုလေးမှုကိုလည်းကြားနာဆစ်ဆဲခဲ့ပြီးတော့စစ်ကောင်စီဘက်ကတော့တရားလိုသက်သေဖြစ်နေနေပြီးတော့စီပင်ကဒေါက်တာပွင့်တန်တာကျော်နဲ့ရန်ကုန်စီပင်ကဦးအောင်မျိုးဦးတို့ကိုဆစ်ဆေးခဲ့ပါတယ်။ဒါပြင်ပြီးခဲ့တဲ့အင်္ဂါနေ့ကတော့ရဟရင်ငါးရန်နာဝယ်ယူရာရင်နဲ့ပတ်သက်ပြီးဒေါ်ဆန်းစုကြည်နဲ့သမရဦးဝင်းမြင့်လူကယ်ပြန်ဝန်ကြီးဒေါက်တာဝင်းမြတ်ရေးတို့ကိုအောက်ရီလိုက်ဆောင်မှု၅မှုနဲ့ဆွဲထားတဲ့အမှုတွေကိုလည်းကြားနာဆစ်ဆေးခဲ့ပါတယ်။ဒီမှုတွေအတွက်စစ်ကောင်စီဘက်ကတရားလိုဦးအောင်ခန့်ကလူပြသက်တွေဖြစ်ထွက်ဆိုခဲ့ပြီးတော့ရှေ့လာမဲ့ရုံးချင်းမှာတော့နှစ်ဖက်ရှိနေတဲ့အပြန်အလှန်မေးခွန်းနေတဲ့ဆစ်ဆေးမေးမြန်းကြမှာဖြစ်ပါတယ်။စစ်ကောင်စီကဒေါ်ဆန်းစုကြည်ကိုအာရီလိုက်စားမှု၁၇မှုနဲ့ဆွဲထားပြီးတော့အခုလော်လော့ဆယ်မှာဆယ်မှုကိုတရားရုံးမှာရင်ဆိုင်နေရပါတယ်ခင်ဗျာကိုရနိုင်စူးစီးတင်ပြပေးခဲ့တာပါခင်ဗျာအခုဆက်ပြီးတော့မြန်မာနိုင်ငံအတွင်းတရားဥပဒေစိုးမိုးမှုရိုရင်းနေတဲ့အခြေအနေကိုကြည့်ရအောင်ပါမြန်မာနိုင်ငံနေရာအတော်များများမှာလက်ရှိတရားဥပဒေစိုးမိုးရေးအတော်ရိုရင်းနေတယ်လို့ပြည်သူတွေကပြောကြပါတယ်ခိုးမှုလူရဲမှုကနေလူသတ်မှုတွေအရင်တန်းပိုများနေပေမဲ့ဥပဒေတိုင်းဆောင်ရွက်ပေးမဲ့သူတွေကိုတိုင်ကြတာမျိုးလည်းသိမလို့ကြတော့ပါဘူးတရားဥပဒေစိုးမိုးရေးပိုင်းဆောင်ရွက်နေတဲ့တာဝန်ရှိသူတွေအပေါ်ပြည်သူတွေရဲ့ယုံကြည်အားကိုးမှုကလည်းနည်းလာတာကြောင့်ဖြစ်တယ်လို့ကိုယ်တိုင်ခံရသူတွေကပြောပါတယ်လက်ရှိပြည်သူတွေကြုံတွေ့နေရတဲ့လူညိုရေးဆိုင်ရာအခက်အခဲတွေကြောင်းရန်ကုန်ကလာတဲ့တင်းကိုတော့မတ်စုမြန်မောင်ကပြောပြပေးမှာပါခင်ဗျာစစ်တပ်အာဏာသိမ်းအုပ်ချုပ်နေတဲ့2022ခုနှစ်ဖေဖော်ဝါရီလတည်းကစလို့တနစ်ကျော်ကာလအတွင်းမှာရွရွင့်အားနည်းနေတယ်လို့မြန်မာနိုင်ငံကြီးအနှံ့ကပြည်သူတွေထောက်ပြနေတဲ့အထက်မှာတရားဥပဒေစိုးမိုးရေးပိုင်းလည်းပါပါတယ်ခိုးမှုလူရက်မှုကပိုက်နှိုက်မှုမြို့လယ်ကမှဓားတိုက်ခတ်ရမှုတွေအရင်ထက်ပိုများလာတယ်လို့ကိုယ်တိုင်ကြုံခဲ့သူတွေကပြောပြပါတယ်မိခင်ကျမ်းမရဲ့အတွက်ဆေးရုံမှာစောင့်ပေးနေခြင်းနေအိမ်ဖောက်ထွင်းခိုးခံရလို့ကျက်သိရာချီဆုံးရှုံးလိုက်ရတဲ့လှိုင်မြို့နယ်မှာနေတဲ့အမျိုးသမီးတူကသူ့ရဲ့ကိုတွေးအခြေအနေကိုအခုလိုပြောပြပါဗျ။အိမ်မှာလူရှိနေတော့မှဘာတော့အထက်ထက်ပိတ်ကြတယ်။ဟိုကတကားခောက်ရင်ဘာလို့လဲလို့အရင်ကြည့်ရတယ်။အဲ့လိုမျိုးထိတ်လန့်နေရပေါ့။အထောက်အမတစ်ခုတော့ရသွားတယ်။ဟိုလုံလုံချုံမှုမရှိဘူးပေါ့။ညာကုန်မြို့ကြီးမှာတော့မှရဲတွေကဘာပြောလဲဆိုတော့သူတို့ကိုယ်တိုင်ကတော့မှစိုးရင်ရတဲ့အနေအထားဖြစ်နေတယ်တဲ့။ဟိုသူတို့လည်းဟိုတလန်ဆိုပြီးတော့အတက်ခံရတဲ့အနေအထားရှိနေတာသူတို့လည်းမလုံခြုံဘူးလေအဲ့လိုမျိုးတော့ပြောတယ်ဘယ်နဲ့ကြော်ပြီးတော့သွားလို့မရဘူးတဲ့ပြည်သူပြောင်းနေလားဆိုတော့ဒီခေတ်ကာလကြီးတော့ကွာအမှန်တိုင်းပြောရင်တော့ဘာမှပြောနိုင်ဘူးဆိုတော့လုံနိုင်တာတော့မရှိဘူးခင်ဗျာနိုင်ငံရေးချိန်နေရဒီငြိမ်ဖြစ်နေတဲ့အခါကျတော့အဲ့လိုခိုးဆိုးလူရတဲ့အရာတော့ရှိလို့ရှိနေရပေါ့အမှန်တိုင်းပြောအဲ့ဒီကာလကြီးကိုအဲ့လိုမျိုးမနေကြဘူးကွာလုံခြုံမှုရှိရှိနဲ့အရင်ဟိုအန်ဒီဆိုရောက်ခေလို့လိုမျိုးအဲ့လိုမျိုးတော့သွားကြတယ်ကွာ2022ခုနှစ်ဇန်နဝါရီလတည်းမှာသူ့ရဲ့နေအိမ်ဖောက်ထွင်းခံရတဲ့အတွက်
မိသားစုပိုင်ဆိုင်သမျှဆုံးရှုံးလိုက်ရပေမဲ့တရားဥပဒေစိုးမိုးရေးဆောင်ရွက်သူတွေကိုယ်တိုင်ကဥပဒေနဲ့အညီအမှုမှန်ပေါ်ပေါက်အောင်မဆောင်ရွက်ပေးနိုင်ခဲ့ဘူးလို့သူရဲ့အတွေ့အကြုံကိုပြောပြပါရယ်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းတရားဥပဒေစိုးမိုးအောင်လှုပ်ဆောင်ပေးရမယ်ရဲဌာနတွေကလည်းပြည်သူ့လုံခြုံရေးထက်ဖိနှိပ်ဖို့ကသာပိုတိုးလုပ်နေကြတာတွေ့ရတာမို့ပြည်သူတွေရဲ့ယုံကြည်အားကိုးမှုအရင်ထက်ကျဆင်းနေတယ်လို့ပြောနေကြပါရယ်ပြည်သူတွေအနေနဲ့ကိုယ့်ရဲ့လုံခြုံရေးအတွက်ကိုယ်တိုင်တာဝန်ယူနေရတဲ့အကြောင်းကိုကျောက်တရားမြို့နယ်မှာနေသူတယောက်ကလည်းအခုလိုပြောပါရယ်ရဲတွေကကျမတို့ကအရင်တည်းကယုံမှုခတ်တာအခုဆိုကိုဆိုတာပေါ့ဟိုခုကအာနာရှင်ဆန့်ကျင်တဲ့ဟိုဘာတို့ခါမှမပေးတဲ့ဆန္ဒပြကလေးတွေကိုတော့သူတို့ကရှာဖမ်းတာအဲ့လိုဖမ်းဆီးတာတွေလုပ်နိုင်တာလူစိုးစိုးကိုဆိုသူတို့မဖမ်းနိုင်တော့အဲ့တော့ကျမတို့ကဘလို့သူတို့ယုံစားရမလဲပုံမှန်မျိုးတက်ပြီးဟိုဖမ်းကျင်သူတို့ဖမ်းနေတဲ့သူတွေကိုဟိုကျမတို့အခက်ခဲဘလို့သွားတင်ပြအောင်ကဲထားပါဦးရဲစခန်းထဲဝင်ပြီးသွားတိုင်အောင်မှာဟိုတစ်ဖက်ကကျမတို့ဒလန်လို့အထင်ခံအောင်မယ်သူတို့နဲ့ပေါင်းတယ်လို့ထင်ခံပြီးတော့အခမတင်အသက်ခံအော်ကျွန်တော်တို့မှာရှင်းပြလို့လည်းမရအောင်ဘယ်လိုလုပ်ရမလဲဘသူ့ကိုအကူအောင်ဒီတော့ကို့ဥစားကိုထိမ့်မယ်စစ်ကောင်စီကည10နာရီကနေမနက်4နာရီအထိညမထွက်ရအမိန့်ကိုထုတ်ပြန်ထားတဲ့မြန်မာနိုင်ငံမှာနေကင်းချောင်တောင်မှာပါခိုးမှုတွေလူရဲမှုတွေဖြစ်နေတယ်လို့ဖုန်းလူခံရသူဆွဲကြိုးလူခံရသူတွေက VOA ကိုပြောပြပါတယ်ရွှေဆိုင်တွေမှာလည်းရွှေဝယ်တဲ့သူဟန်ဆောင်ပြီးတော့ရွှေတဲ့ပစ္စည်းတွေခိုးယူတာတွေလူရဲတာတွေဓမြတိုက်တာမျိုးတွေပိုဖြစ်လာပါတယ်တရားဥပဒေစိုးမိုးရေးလျော့နေလာတဲ့အတွက်အသက်သေဆုံးတဲ့အထိဓမြတိုက်ခရမှုတွေအမှုကျန်းစီးမှုတွေလည်းဖြစ်နေပါဗျ။အမည်မဖော်လိုတဲ့စီးပွားရေးလုပ်ငန်းရှင်တယောက်ကတော့နေ့စဉ်လူတွေနဲ့ရောင်းဝယ်လုပ်ကိုင်နေချင်းဘသူကလူရက်လာမလဲဆိုတာကိုတွေးကြောက်နေရတယ်လို့ပြောပြပါဗျ။လူရက်တာတွေလူတွေဓမြတိုက်တာတွေအဲ့ဒါတွေကတော့ဟိုကြားနေရပါတော့ဒီတိုက်တဲ့နေရဲ့ဒီရက်ကလူတွေကတော့ရိုက်ခတ်တာပေါ့နော်ကျွန်တော်တို့ကကိုယ်ရဲ့ကိုယ်ဝင်ကိုယ်ရင်းကိုပုံစံကိုကိုယ့်ဘာသာကိုကာကွယ်ဆောင်ရှောက်ဆိုတဲ့သဘောမျိုးပဲရှိတယ်ဟိုဒီရဲဌာနတွေကိုအားကိုးမှာလို့ပါတော့အဲ့ဒါမျိုးတော့မရှိဘူးကျေကြီးပူးသားမှုကတော့မရှိတော့ပေါ့နော်ကျွန်တော်တို့ကလုပ်ငန်းတွေလည်းရှိတယ်ဆိုတဲ့ခါကျတော့ဝင်ထွက်သွားလာနေရရှိရှိတာပေါ့နော်ဟိုသူကိုရင်းကမသိဘူးမသိဘူးတဲ့လူတွေလည်းကြုံရတာဆိုတဲ့ခါကျတော့ဟိုနေနေမဲဟိုတံမြားကြီးဆောက်ချီရတာပေါ့လေအဲဒီကိုဒီလိုလာတဲ့လူတွေကိုဒီမှာဇီးဝယ်တဲ့လူတွေကလူကောင်းတွေလည်းကုလူကောင်းတွေလည်းဖြစ်နေကြတယ်ဒါပေမဲ့ကိုယ်အဲဒီမှာလူစုကပါမလားလူမဲ့ကြဲမဲ့ကောင်းများပါမလားဆိုပြီးတံမြားတဲ့နေရတာတော့အဲဒီလူစိတ်ကြီးကတော့ဟိုတော်တော်ဆိုးတယ်အခုလိုအခြေအနေမျိုးတွေကရန်ကုန်မြို့မှာရင်ဖြစ်နေတာမဟုတ်ပါဘူးတခြားမြို့တွေမှာလည်းတရားဥပဒေစိုးမိုးမှုကျဆင်းလာပြီးတော့ခိုးဆိုးလူရဲမှုတွေပိုဖြစ်နေပါတယ်။လက်နက်ကိုင်အဖွဲ့အစည်းတွေရှိနေတဲ့နေရာတချို့မှာတော့ခိုးဆိုးလူရဲမှုတွေကိုပြည်သူတွေကအဲ့ဒီအဖွဲ့အစည်းတွေကိုတိုင်ကြားဖြေရှင်းတာမျိုးလုပ်နေကြပါတယ်။ရခိုင်ပြည်နယ်၊ချင်းပြည်နယ်၊ရှမ်းပြည်နယ်စတဲ့ဘက်တွေမှာတပ်ဆိုင်ရာအာဏာပိုင်တွေထက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကိုတိုင်ကြားဖြေရှင်းနေတယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဆရာနာသိမ့်ပြီးနောက်ပိုင်းမှာလက်နက်ကိုင်တွေနဲ့စစ်ကောင်စီကြားနယ်မြေစိုးမိုးနိုင်ဖို့ကိုသာပူအာယုံထားလာတာမို့နဂိုရဲကဒုစရိုက်သမားတွေကြီးစိုးတတ်တဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာဒုစရိုက်သမားတွေပို့ပြီးတော့မင်းမူလာတယ်လို့ဒေသခံတယောက်က VOA ကိုပြောပါရယ်ခုကြတော့လက်နက်ကိုယ်ကြီးကြီးရတယ်ပဲကျွန်တော်ဘက်မှာနေမီနေမီဥတိုင်ဝယ်ဖြစ်တာနဲ့အဲသူတို့တို့လက်ရှိနေပြီးတော့တိုင်းပြည်မကောင်းနိုင်လို့ဆိုတော့အဲဒါတွေတို့ဝင်ပြီးတော့မလုပ်နိုင်တဲ့သူစစ်ချေတယ်သူလုပ်တယ်အဲတော့ဒီပုံမှာရှိနေတဲ့လူတွေကဒီမှာအကူအညီရတော့တောင်းတခုတမိရကျွန်တော်ကိစ္စတစ်ခုရေလို့တော့တိုင်ရေရေသူဝန်ဆိုင်လို့ပြောရဲဆိုတော့ရေနဲ့မဆိုင်တဲ့ဥမှုကိလေးရှိတာဒါကရေလို့ဟာမျိုးပဲရေတော့လက်ခံတယ်ပေါ့ဟိုတောင်းတော့ရေလို့လည်းပြောတော့တရားမလို့တရားဝင်သူပြနေတဲ့အချိန်မှာမျက်နှာကြီးထိခိုက်သူတွေပေါ့တော့တရားဝင်လိုချင်တဲ့လူတွေအကူရမဲပါလေပဲပဲအဲ့လိုဖြစ်နေပါလေတရားဥပဒေစိုးမိုးသူတွေဘက်ကရာဇဝတ်ကျွလွန်မှုတွေကိုဖမ်းဆီးနှိမ်နင်းတာအားနဲ့လာတဲ့အတွက်ဒုစရိုက်သမားတွေကပို့ပြီးတော့အတင့်ရဲလာတယ်လို့အများကသုံးသပ်ကြပါဗါးဒါကြောင့်ရဲအယောင်ဆောင်ဖမ်းဆီးပြီးတော့လူရက်တာအုပ်စုဖွဲ့လူရက်တာမျိုးတွေလည်းရှိတယ်လို့ကုန်တိုင်ကြုံရသူတွေက VOA ကိုပြောပြပါဗါးရန်ကုန်မြို့အပါအဝင်နေမြို့တော်တော်များများမှာအခုလိုအခြေအနေတွေဖြစ်နေတာပါဗြိတိန်နိုင်ငံအခြေစိုက် The Economist Magazine ရဲ့သုတေသနနဲ့သုံးသပ်ရေးပိုင်းဆိုင်ရာ Economist Intelligence Unit EIU ရဲ့2022ခုနှစ်လုံခြုံတဲ့မြို့များစရင်မှာရန်ကုန်မြို့ဟာအဖက်ဖက်ကလုံခြုံမှုမရှိဆုံးအန္တရာယ်အများဆုံးမြို့ဖြစ်တယ်လို့2022ခုနှစ်ဧပြီလတုန်းကဖော်ပြခဲ့ပါတယ်ရှင်။မဆုမြတ်မွန်တင်ပြပေးခဲ့တာပါခင်ဗျာ။မကြခင်မှာအပတ်စဉ်ကဏ္ဍတွေကိုဆက်လက်ထုတ်လွှင့်ပေးသွားပါမယ်။
UA မြန်မာပိုင်းစီစဉ်ရဲ့ရေဒီယိုနဲ့ရုပ်မြင်သံကြားထုတ်လွှင့်ချက်တွေကိုအချိန်မရွေးကြည့်ရှုနားဆင်နိုင်မှု VOA Mobile App အသစ်ကို Smartphone တွေမှာ Download ယူနိုင်ပါပြီ Android Phone တွေအတွက်ဆိုရင် Google Play နဲ့ iPhone တွေအတွက် Apple App Store တွေမှာ VOA Burmese ဆိုတဲ့ App ကို Download လုပ်နိုင်ပါတယ် VOA မြန်မာဌာနဆိုတဲ့ Logo နဲ့ဖြစ်လို့ရှာဖွေရတာလွယ်ကူပါတယ်ဒီ Application ကနေ VOA အစီအစဉ်တွေကိုဓာတ်ရိုက်နားဆင်ကြည့်ရှုနိုင်တဲ့အပြင်ကိုနှစ်သက်ရာအချိန်တိုင်းမှာလည်းသတင်းဆောင်မတွေအပတ်စဉ်ကဏ္ဍတွေကိုနားဆင်ဖတ်ရှုနိုင်ပါတယ်ခင်ဗျာ။တော်ရရှိနခုနားဆင်နေကြတာကတော့ VOE မြန်မာပိုင်းအစီအစဉ်ရဲ့တင်းငင်နေနေညပိုင်းထုတ်လင်းချက်တွေဖြစ်ပါတယ်ခင်ဗျာ။အခုနားဆင်ကြရမယ့်ဒုတိယပိုင်းနိုင်ဝက်မှာတော့ကပ္ပမြန်မာမီဒီယာမြင်ကွင်းမြန်မာပြည်မပေးစာများကဏ္ဍသတင်းတွေကတုဒ္ဒအစီအစဉ်နဲ့ထူးခြားစံပြသတင်းများစတဲ့အပတ်စဉ်ကဏ္ဍတွေကိုတင်ဆက်ပေးသွားမှာပါ။ပထမအဦးဆုံးတော့ကပ္ပမြန်မာမီဒီယာမြင်ကွင်းအစီအစဉ်နဲ့စပါမယ်။ပြည်သွင်းနိုင်တင်ဆက်ပေးနေတဲ့ကမ္ဘာမြန်မာမီဒီယာမြင်ကွင်းအစီအစဉ်မှာဒီတစ်ပတ်အတွက်ဗက်လိုက်မှုတွေချက်ချင်းရဖို့တောင်းဆိုလိုက်တဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အကြောင်းဆွေးနွေးထားပါတယ်။မအင်ဂျင်နယ်ကကိုကြီးတင်ဆက်ပေးထားပါတယ်ခင်ဗျာ။အားလုံးပဲမင်္ဂလာပါခင်ဗျာ။ဒီတစ်ပတ်ကမ္ဘာမြန်မာမီဒီယာမြင်ကွင်းကဏ္ဍကနေဗက်လိုက်မှုတွေချက်ချင်းရဖို့တောင်းဆိုလိုက်တဲ့အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အကြောင်းကိုတင်ပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်ကတော့ပြည်သွေးနိုင်ပါ။မလရှိရနေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ဖြစ်သတ်မှတ်ပြီးကမ္ဘာတဝန်းလုံးမှာအမျိုးသမီးအခွင့်အရေးနဲ့ကြားမှဒန်းတူညီမျှရေးတို့အတွက်အသိမြင်မျှဝေရေးလှုပ်ရှားမှုများနှစ်စဉ်ကျင်းပလေ့ရှိပါတယ်။အပြည်ပြည်ဆိုင်ရာမျိုးသမီးများနေ့ဖြစ်ပေါ်လာပုံအကြောင်းကိုတင်ပြရရင်1900ပြည့်နှစ်နောက်ပိုင်းဆက်မှုဖွံ့ဖြိုးတဲ့နိုင်ငံတွေမှာအမျိုးသမီးလုံသမားများဟာလောက်ခလာစာမညီများမှုမတရားကောင်းပုံဖြတ်ခံရမှုလုပ်ငန်းခွင်မှာလိမ်ပိုင်းဆိုင်ရာကောင်းပုံဖြတ်ခံရမှုနဲ့ထိပါနှောက်ယှက်မှုကျန်းမာရေးနဲ့တားဆက်ချခြင်းဆိုင်ရာစောင့်ရှောက်ခွင့်များဆုံးချုံပြီးလူအခွင့်အရေးများချိုးဖောက်ခြင်းခံခဲ့ကြရပါတယ်1908ခုနှစ်မှာတော့အမျိုးသမီး1000ကျော်ဟာအမေရိကန်နိုင်ငံနယူးယောက်မြို့လမ်းမများပေါ်မှာခြိတက်ဆန္ဒပြကြပြီးအမျိုးသမီးများမဲပေးခွင့်ရရှိရေးမျှတသောအလို့ရှင်သတ်မှတ်ပေးရေးအမျိုးသားများနဲ့လောက်ခလဆက်ဒန်းတူရရှိရေးတို့အတွက်တောင်းဆိုခဲ့ကြပါတယ်။1910မှာတော့ဒိန်းမတ်နိုင်ငံကိုပင်ဟေဂင်မြို့မှာနိုင်ငံတကာအမျိုးသမီးအလို့သမားညီလာခံကိုကျင်းပခဲ့ပါတယ်။အဲ့ဒီညီလာခံမှာဂျာမန်ဆိုရှယ်ဒီမိုကရက်တစ်ပါတီအမျိုးသမီးဌာနခေါင်းဆောင်ကလာရာဇက်ကင်ကအမျိုးသမီးများအခွင့်အရေးဒန်းတူညီမျှရရှိရေးအတွက်နှစ်စဉ်ရက်တရက်သတ်မှတ်ပြီးနိုင်ငံတိုင်းမှာကျင်းပဖို့အဆိုတစ်ခုတင်သွင်းခဲ့ပါတယ်။အဲ့ဒီညီလာခံကိုနိုင်ငံပေါင်း18နိုင်ငံကအလို့သမားသမဂ္ဂများဆိုရှယ်လစ်ပါတီများမှအမျိုးသမီး100ကျော်တက်ရောက်ခဲ့ကြပြီးကလာရာဇက်ကင်ရဲ့အဆိုကိုသဘောတူညီခဲ့ကြပါတယ်။အဲ့ဒီသဘောတူညီချက်ကြောင့်1912ခုနှစ်မှာမတ်လ19ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အဖြစ်စတင်သတ်မှတ်ခဲ့ကြပြီးအမျိုးသမီးအခွင့်အရေးအတွက်တောင်းဆိုခဲ့ကြပါတယ်1913မှာတော့မတ်လ10ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အဖြစ်ပြောင်းလဲသတ်မှတ်ခဲ့ကြပါတယ်။1985ခုနှစ်မှာတော့ကမ္ဘာကုလသမဂ္ဂအဖွဲ့ကြီးကမတ်လ10ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အဖြစ်တရားဝင်သတ်မှတ်ပြီးစတင်ကျင်းပခဲ့ပါတယ်။ယခုနှစ်2022ခုနှစ်အတွက်အပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့ဆောင်းပုဒ်ကတော့ Break the Bias ဗက်လိုက်မှုတွေချက်ချင်းရဖြစ်ပါတယ်။မြန်မာနိုင်ငံမှာလည်း2010ပြည့်နောက်ပိုင်းမက်ရှလာ10ရက်နေ့ကိုအပြည်ပြည်ဆိုင်ရာအမျိုးသမီးများနေ့အထိမ်းအမှတ်ပွဲတွေကိုအမျိုးသမီးအဖွဲ့အစည်းတွေကဥဆောင်ပြုလုပ်ခဲ့ကြတာတွေ့ရပါတယ်။နှစ်စဉ်မက်ရှလာ10ရက်နေ့မှာအခမ်းအနားပွဲတွေပြုလုပ်တာအပါအဝင်အမျိုးသမီးခွင့်ရေးများကိုအများပြည်သူသိရှိအောင်လှုံ့ဆော်တဲ့ပွဲတွေအမျိုးသမီးများအခွင့်အရေးနဲ့ဆိုင်တဲ့စကားဝိုင်းတွေပြုလုပ်ပြီးမီဒီယာတွေကနေထုတ်လွှင့်တာတွေပြုလုပ်လေ့ရှိပါတယ်။ဘာကြောင့်အမျိုးသမီးများနေ့အခမ်းအနားပွဲတွေအမျိုးသမီးခွင့်ရေးတွေအတွက်စီယုံလှုပ်ရှားမှုတွေလုပ်ရတယ်လဲဆိုတာကိုအမျိုးသမီးအရေးတက်ကြွလှုပ်ရှားသူတဦးဖြစ်တဲ့ဒေါခင်လေးကအခုလိုပြောပါတယ်အဓိကကျင်းပရတဲ့ရည်ရချက်ကတော့အမျိုးသမီးများကိုဂုဏ်ပြုနိုင်ဖို့ဖြစ်ပါတယ်နံပါတ်1အချက်ကတော့မူဝါဒချမှတ်သူတွေအစိုးရအဖွဲ့တွေဥပဒေပြုသူတွေအနေနဲ့အမျိုးသမီးများဖွံ့ဖြိုးတိုးတက်ရေးအတွက်အစီအစဉ်တွေကိုချမှတ်ထည့်သွင်းနိုင်အောင်အတွက်လှုံ့ဆော်မှုပြုလုပ်နိုင်ရန်ဖြစ်ပါတယ်။နံပါတ်3အချက်နေရာတော့အများပြည်သူတွေအနေနဲ့လည်းအမျိုးသမီးတွေရဲ့အခမ်းအကဏ္ဍအရေးကြီးပုံနိုင်ငံဖွံ့ဖြိုးတိုးတက်ရေးမှာအမျိုးသမီးတွေရဲ့ပါဝင်ဆောင်ရွက်မှုတွေကိုပိုမိုသိရှိနိုင်အောင်အတွက်အသိပညာပေးဖို့ဖြစ်ပါတယ်။ဒီရည်ရချက်အဓိက3ချက်နဲ့ပဲကျမတို့မြန်မာနိုင်ငံမှာလည်း
အပြည်ပြည်ဆိုင်ရာအမျိုးသမီးများနေကိုကျင်းပပြုလုပ်လာခဲ့ကြတာဖြစ်ပါတယ်။အခုလိုခက်ခဲတဲ့ကာလမှာတော့ကျမတို့ဟာပုံစံတစ်မျိုးပြောင်းပြီးတော့ဆိုရှယ်မီဒီယာတွေအွန်လိုင်းတွေကနေတဆင့်လည်းရနိုင်သမျှနီးနဲ့အမျိုးသမီးများနေကိုလည်းဆက်လက်ကျင်းပပြုလုပ်နေကြပါတယ်။မြန်မာနိုင်ငံလူဦးရေရဲ့တဝက်ကျော်ဟာအမျိုးသမီးတွေဖြစ်ပါတယ်။ကမ္ဘာ့ဘဏ်ရဲ့2020စည်းရင်းအရမြန်မာလူဦးရေမှာအမျိုးသမီးက 51.8% ခန့်လုံးရှိတယ်လို့သိရပါတယ်။အမျိုးသားဦးရေတဲ့အမျိုးသမီးဦးရေကပိုများနေတာတွေ့ရမှာဖြစ်ပါတယ်။ဒါကိုကြည့်ရင်အမျိုးသမီးတွေဖွံ့ဖြိုးတိုးတက်ရေးဟာနိုင်ငံဖွံ့ဖြိုးတိုးတက်ရေးနဲ့ဆက်စပ်နေတယ်ဆိုတာသိတာထင်ရှားလာပါတယ်။ဒါကြောင့်အစိုးရမူဝါဒချမှတ်သူတွေဟာအမျိုးသမီးတွေရဲ့အခွင့်အရေးအမျိုးသမီးတွေဖွံ့ဖြိုးတိုးတက်ရေးနဲ့ခေါင်းဆောင်မှုခန့်ကန့်တာမှာအမျိုးသမီးတွေပုံမူပါဝင်ရေးကိုအလေးထားဖို့လိုအပ်တယ်ဆိုတာအထူးပြောဖို့လိုလိမ့်မယ်မထင်ပါဘူး။အခုလက်တလောဆင်နွှဲနေတဲ့မြမຫນွေဦးတော်လှန်ရေးကြီးကိုကြည့်ရင်လဲအမျိုးသမီးတွေရဲ့အင်အားအမျိုးသမီးတွေရဲ့အခန်းကဏ္ဍကိုအထင်ရှားတွေ့မြင်ကြရမှာပါ။မြေပြင်ကနေခေါင်းဆောင်မှုပိုင်းအထိအစင်တိုင်းကဏ္ဍတိုင်းမှာအမျိုးသမီးတွေပါဝင်ဆောင်ရွက်နေကြတာကိုတွေ့ကြရမှာပါ။မြမຫນွေဦးတော်လှန်ရေးကြီးမှာအမျိုးသမီးတွေဟာရှေ့တန်းကနေရွရွချွန်ချွန်ပါဝင်ပြီးမတရားမှုကိုတိုက်ထုတ်လျက်ရှိပါတယ်။သမိုင်းရဲ့အရွေးတစ်ခုမှာတဒက်တအားပါဝင်ကြတဲ့အမျိုးသမီးတွေကိုဂုံပြူတဲ့အနေနဲ့အပြည့်ပြည့်ဆိုင်ရာအမျိုးသမီးများနေ့မှာပါဝင်ဆင်နွှဲကြဖို့ဖိတ်ခေါ်တဲ့အကြောင်းအမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အမျိုးသမီးလူငယ်နဲ့ကလေးငယ်ဆိုင်ရာဝန်ကြီးဌာနရဲ့ Facebook စာမျက်နှာမှာဖော်ပြထားတာတွေ့ရပါတယ်။ဒီနေ့အတွက်သူတို့ရဲ့စောင်းပုတ်ကတော့ဗက်လိုက်မှုတွေချက်ချင်းရအာနာရှင်စနစ်အမြင့်ဖြတ်ဖြစ်တယ်လို့ဖော်ပြထားပါတယ်။အမှန်တကယ်တော့အမျိုးသမီးအခွင့်အရေးဆိုတာလူအခွင့်အရေးတစ်ရပ်ပါပဲတောင်းယူနေရမယ့်အရာတောင်မဟုတ်ပါဘူးလူသားတိုင်းရရှိရမယ့်မိုးရပါအခွင့်အရေးပါအမေရိကန်နိုင်ငံခြားရေးဝန်ကြီးအဖြစ်တာဝန်ထမ်းဆောင်ခဲ့တဲ့ဟစ်လာရီကလင်တန်ကတော့လူအခွင့်အရေးဆိုတာအမျိုးသမီးအခွင့်အရေးပါပဲအမျိုးသမီးအခွင့်အရေးဆိုတာဟာလည်းလူအခွင့်အရေးပါပဲလို့ဆိုပါတယ်ဒါကြောင့်အမျိုးသမီးတွေကိုခွဲခြားဆက်ဆံတာနှိမ်ချတာခြံလှပ်ထားခဲ့တာတွေကိုရပ်တန့်ပြီးအမျိုးသမီးတွေရဲ့စွမ်းဆောင်ရည်တွေကိုအတိမတ်ပြုဖို့လိုပါတယ်။ဒါမှသာလူအဖွဲ့အစည်းကြီးဟာပိုမိုဖွံ့ဖြိုးပြီးငြိမ်းချမ်းသာရမှာဖြစ်ကြောင်းပါခင်ဗျာ။ပြည်သွင်းနိုင်စင်စင်ပြီးမှအင်ဂျင်နဲ့ကူညီတင်ဆက်ပေးခဲ့တဲ့ကမ္ဘာမြန်မာမီဒီယာမြေခွင်းအစီအစဉ်ကိုနားဆင်ကြရတာပါခင်ဗျာ။အခုဆက်ပြီးတော့မြန်မာပြည်မှပေးစာများကဏ္ဍကိုတင်ပြပေးပါမယ်။မအစ်တန်နာကျော်ကစီစဉ်တင်ဆက်ပေးထားပါတယ်ခင်ဗျာ။ကင်းရှင်ပြော်မင်္ဂလာပေါင်းတဲ့ပြည်စုံတဲ့နေ့ဖြစ်ပါစေတော်ရရှင်များရှင် VOE ကိုရေးလာတဲ့တော်ရရှင်တွေရဲ့ပေးစာတွေအီးမေးတွေပြီးတော့ VOE မြန်မာဝိုင်း Facebook စာမျက်နှာပေါ်မှာလာပြီးတော့ရေးကြတဲ့တော်ရရှင်တွေရဲ့မှတ်ချက်တွေနဲ့ Messenger ကစာတွေကိုမြန်မာပြည်ကပေးစာများအစီအစဉ်ကနေပြန်ကြားပေးပါရမရှင်အခုအရင်ဦးဆုံးတော်ရရှင်တွေရဲ့မှတ်ချက်တူလေးတွေနဲ့စာချင်ပါတယ်ဆိုတော့ထက်ဆူရဲတော်ရရှင်ကတော့မင်္ဂလာပါ VOE ကျွန်တော်နားထောင်လာတာ3နှစ်ရှိပါပြီဒီလုံးတည်းလေးမကြားရရင်တော့မနေနိုင်တော့ပါဘူးသတင်းတူစာမျက်နှာတူတွေများနေတဲ့အချိန်မှာ VOE ရဲ့သတင်းတွေနဲ့ပဲသတင်းမှန်ကိုနားထောင်နေတာပါကျေးဇူးတင်ပါတယ် Facebook ရော YouTube Channel မှာပါ Subscribe လုပ်ထားပါတယ်ကျွန်တော်က Top Fan ပါ COVID ပေးမှလည်းကင်းဝေးကြပါစေ VOE ဝိုင်းတော်သူဝိုင်းတော်သားများတဲ့ဆုတောင်းပေးလာပါတယ်ဟုတ်ကဲ့ပါအာကာဟုတ်ကဲ့ပါကိုအာကာဆိုထက်ရင်top fan တယောက်ဖြစ်တယ်ဆိုပြီးတော့အထူးအားပေးပါတယ်ဆိုလို့ကျေးဇူးတင်ပါတယ်နော် video ကိုရုပ်မြင်သံကြားအပြင် online ဆာမျက်နှာတွေဖြစ်တဲ့ Facebook တို့ YouTube တို့ကပါဖန်ယူနိုင်တယ်ဆိုလို့လည်းထပ်ဆင့်ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်နော်ဒါနဲ့ Ukraine နိုင်ငံကို Russia ကကျူးကျော်ဝင်ရောက်ပြီးတော့စစ်ဆင်နွှဲတဲ့ကိစ္စကို view ရတော့ရှင်နေစာရီတော်တော်လေးရေးလာကြမှတ်ချက်တွေလည်းရေးလာကြပါတယ်เนาะဒီထက်မှတော့ရှင်တယောက်ကမင်္ဂလာပါ view ရတဲ့ဝိုင်းတော်သူဝိုင်းတော်သားတွေအားလုံးအေးချမ်းပါစေလို့ဆုတောင်းပေးပါတယ်စင်ကြုံတရားမရှိတဲ့နိုင်ငံခေါင်းဆောင်တွေကြောင့်လူသားတွေဒုက္ခရောက်ကြရပါတယ်ဒီလိုခေါင်းဆောင်တွေအမြန်ချုပ်ငိမ့်သွားပါစေကျွန်မဆုတောင်းမိပါတယ်ယူကရိန်းအတွက်လည်းကျွန်တော်တို့ဝမ်းနည်းရပါတယ်လွတ်မြောက်ကြပါစေကဘာစစ်ဖြစ်တော့မှလားတဲ့ဆိုရင်ဒီကြီးမေးလာပါတယ်။ဒါနဲ့ရုရှားနိုင်ငံကယူကရိန်းနိုင်ငံကိုဝင်ရောက်ပြီးကျူးကျော်စစ်ဆင်နွှဲနေတဲ့အချိန်မှာပဲ
VOA နဲ့ BBC ပါဝင်နိုင်ငံသားသတင်းမီဒီယာတွေကိုရုရှားကပိတ်ပင်လိုက်တယ်ဆိုပြီးတော့ဟိုတနေ့ကပဲသတင်းထုတ်ပြန်ပါတယ် VOA American တန် BBC ဗြိတိသျှအသံထွက်ဌာနတို့ကထုတ်လွှင့်နေတဲ့တစိ့တစ်ပိုင်းပါဝင်အနောက်နိုင်ငံတွေရဲ့သတင်းမီဒီယာတွေကိုဝင်ရောက်ကြည့်ရှုခွင့်ပိတ်ပင်လိုက်တယ်လို့ရုရှားသတင်းမီဒီယာအဆောင်ကြီးရဲ့ဌာနကတောက်ကြနေကပဲကြေညာသွားတာဖြစ်ပါတယ်သတင်းမားတွေကိုတမင်သက်သက်စနစ်တကျဖြန့်ချီထုတ်လွှင့်နေကြလို့အင်တာနက်ဆိုင်အများအပြားကိုတင်းတင်းကြပ်ကြပ်ကန့်သတ်လိုက်တယ်လို့သူတို့ကပြောထားပါတယ်။အခုဆိုရင်ရုရှားအစိုးရကယူကရိန်းကိုဝင်ရောက်ကျူးကျော်တာဖေဖော်ဝါရီလ24ရက်နေ့ကစလို့နှစ်ပတ်လောက်ရှိလာပါပြီနော်။သူတို့နိုင်ငံတွင်းမှာရှိတဲ့မီဒီယာတွေကိုဒီစစ်ပွဲနဲ့ပတ်သက်ပြီးတော့အထူးစစ်ဆင်ရေးလို့ရင်းညွှန်းသုံးနှုန်းမှုလည်းအမိန့်ထုတ်ပြန်ထားတာဖြစ်ပါတယ်။မလိုက်နာတဲ့လွတ်လပ်တဲ့သတင်းမီဒီယာတွေကိုသတိပေးထားပြီးတော့သူတို့တင်ထားတဲ့စာသားတွေကိုဖျက်ပစ်ဖို့အမိန့်ပေးထားတာပါမဖျက်ရင်သူတို့ညွှန်ကြားချက်မလိုက်နိုင်ရင်ဒဏ်ရိုက်မယ်ဆိုတာတွေလည်းပြောထားပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့ VOA သောရရှင်နဲ့ရေးလာကြတဲ့အမှတ်ချက်တွေကိုပြောပြပေးချင်ပါတယ်ခင်မောင်တန်းဆိုတဲ့သောရရှင်ကအာနာရှင်ဆိုတာလူတို့ကသူ့ကိုလူကြီးလူကောင်းတယောက်လို့မြင်စေချင်ပါတယ်သူ့လို့သမျှအမှန်တွေကြီးပဲလို့မြင်စေချင်ပါတယ်သူမားတာကိုဝေဖန်ထောက်ပြတာမျိုးကိုမလိုလားပါဘူးတနည်းအားဖြင့်လူလူကိုနားနဲ့မျက်စိမပွင့်စေဘဲနဲ့ခတ်တုံတုံလူသားတွေဖြစ်ရှိစေချင်တာပါဒါမှလည်းသူလှုပ်ချင်တာလှုပ်လို့ရမှာလေနိုင်ငံတစ်ခုရဲ့စစ်တုထမနိုင်ဖြစ်တဲ့သတင်းမီဒီယာကဏ္ဍဒါကြောင့်ထိ ंछ ုပ်ထားတာပါအဲအဲ့ဒါအာနာရှင်တွေရဲ့သဘောတဘာဝပါအံ့ဩစရာမရှိပါဘူးတဲ့ရေးလာပါလေထက်ဆွေသွားရှင်ကတော့အာနာရှင်တွေအကုန်လုံးတပုံစံနဲ့ပါအကျင့်တွေဇေယိုက်တွေကအစားတွေးခေါ်စဉ်းစားပုံသုံးသပ်ပုံအဆုံးပါပဲတဲ့နိုင်ငံသားသတင်းတွေကိုပိတ်ပင်နေဆိုတာပြည်သူတွေရဲ့မျက်စိနှာကိုပိတ်လိုက်တာပါကိုလို့တာမှန်နေတယ်မဖွင့်ရဲစရာပါရှိလို့လေတဲ့ကိုလို့ရက်ကိုမယုံကြည်လို့ပိတ်ရတာပါဆိုပြီးဆိုလာပါတယ်ဒါပေမဲ့ဒီမှာသောရရှင်တချို့ကလည်းသတင်းမီဒီယာဆိုတာပိတ်ပင်တင်ပါတယ်လို့ရေးလာတာပါရွေးထက်ကျော်ဆိုတဲ့သောရရှင်ကမြန်မာပြည်ကိုလည်းပိတ်တင်ပါတယ်တဲ့အချိန်ကာလတစ်ခုထိသတင်းကိုသတင်းလို့မရေးဘဲနဲ့မီးလောင်ရာလေပင်တွေများနေလို့အချိန်ကာလတစ်ခုထိပိတ်ပါဆိုပြီးရေးလာတာပါနောက်ထပ်မောင်ကုသဆိုတဲ့သောရရှင်ကတော့သတင်းမီဒီယာဆိုတာငွေပေးနိုင်တဲ့သူရဲ့မျက်နှာကိုပဲလိုက်ပြီးတော့ပြောတတ်ပါတယ်။အမှန်တရားပြောအမှန်တရားရေးအရှိကိုအရှိတိုင်းရေးပြီးတော့ဗန်းမလိုက်တဲ့မီဒီယာဆိုတာဒီကမ္ဘာမှာမရှိပါဘူးလို့ဆိုလာပါတယ်။ဒါကတော့ရုရှားနိုင်ငံကဒီသတင်းမီဒီယာတွေကိုပိတ်ပင်လိုက်တဲ့ကိစ္စထောက်ခံတဲ့သရရှင်ရဲ့အမြင်မှာတန်ထွန်းဆိုတဲ့သရရှင်ကတော့မကောင်းမှုမှန်သမျှမကြံအောင်လုပ်တဲ့သူတွေဟာသူတို့မကောင်းကြောင်းကမ္ဘာအသိမှကိုထိတ်လန့်ကြပါတယ်။သတင်းတွေကိုဥရိမဲ့ပိတ်တော့တာပါ။ရွှန်စရာခြေရာကိုတထက်တဲတူအောင်နင်းကြပါတယ်ဆိုပြီးရေးလာပါတယ်။ဆိုင်းမျိုးသူကလည်းသတင်းအမောင်ချမီးအမောင်ချမဝရေစာစာပေးတာယူခိုင်းတာလို့ဟုတ်တာဟုတ်ဟုတ်မဟုတ်ဟုတ်ပြောတာဟုတ်ဟုတ်မဟုတ်ဟုတ်အမှန်လို့မှတ်ယူအာနာရှင်တွေရဲ့လုပ်ရက်တွေပါတဲ့။ဒီမှာသတင်းအမောင်ချမီးအမောင်ချဆိုလို့မြန်မာနိုင်ငံမှာလည်းသတင်းအမောင်ချမီးအမောင်ချဆိုလို့လောလောဆယ်မီးပြတ်နေတဲ့အခြေအနေကိုသတိရမိပါတယ်နော်။ရှင်တယောက်မေကွန်လေးမေးလာတာကိုလည်းဖြေးချပေးကြပါမယ်။မက်ဒူလာဆိုတဲ့သောရရှင်ပါ။မင်္ဂလာပါ view ရေးတဲ့။ Omicron ဖြစ်ပြီဆိုရင်ဘာစီတောက်ရမလဲ။သိချင်လို့ပါဖြေးချပေးပါဆိုတော့ရေးလာပါတယ်။ဟုတ်ကဲ့ပါ။ဒီကိစ္စနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံမှာလည်း COVID စစ်ထုတ်တာလိုင်း Omicron ပိုးကူးစက်မှုတွေမြင့်တက်လာပြီးတော့စစ်ထုတ်တာလိုင်းနဲ့လည်းရင်ဆိုင်နေရပြီမလို့။တခြားသောရရှင်တွေလည်းဒီသိချင်မဲ့မေကွန်ဖြစ်တယ်လို့ထင်ပါတယ်နော်။ဒါကြောင့်မလို့မြန်မာနိုင်ငံမှာအခုရင်ဆိုင်ကြုံတွေ့နေရတဲ့ COVID စစ်ထုတ်တာလိုင်း Omicron ပိုးဘလို့ရင်ဆိုင်ကာကွယ်ရမလဲဆိုရဲအကြောင်းနဲ့ပတ်သက်ပြီးတော့သိကျင်နေဆိုတော့ကျွန်တော်တို့ viewer ကထုတ်လွှင့်ပေးတဲ့ပြည်သူ့ကျန်းမာရေးအစီအစဉ်နောက်ပြီးတော့အပတ်စဉ်တိုင်းကိုဝင်းမင်းတင်ဆက်ပေးနေတဲ့ကျန်းမာရေးအစီအစဉ်တို့မှာကြည့်ရှုနားဆင်နိုင်ပါတယ်လို့ပြောချင်ပါတယ်လောလောဆယ်ကိုဝင်းမင်းရောလူထုနဲ့ကျန်းမာရေးအစီအစဉ်တင်ဆက်ပေးတဲ့ဒေါက်တာတန့်ဆောင်ရောကဒီမြန်မာနိုင်ငံမှာလက်ရှိကြုံတွေ့နေရတဲ့ Omicron COVID လိုင်းနဲ့ပတ်သက်ပြီးတော့အသိပညာပေးမှုတွေနောက်ပြီးတော့သိထားတဲ့အချက်အလက်တွေကိုတင်ဆက်ပေးနေတာဖြစ်လို့ပါအစီအစဉ်တွေကိုနားမထောင်လိုက်ရအောင်လွတ်သွားတယ်ဆိုတော့ဒီအစီအစဉ်တွေကတော့ကျန်းမာရေးအစီအစဉ်ကိုဗုဒ္ဓဘူးနေ့တိုင်းမှာတင်ဆက်ပေးနေပြီးတော့လူထုနဲ့ကျန်းမာရေးအစီအစဉ်ကိုတော့တနင်္ဂနွေ TV အစီအစဉ်မှာတင်ဆက်ပေးပါတယ်ဒီအစီအစဉ်တွေကိုမကြည့်လိုက်ရအောင်နားမထောင်လိုက်ရအောင်ပြန်ပြောကြည့်ရှုခြင်းနဲ့နားဆင်ခြင်းနဲ့ဆိုတော့ကျမတို့ရဲ့ Facebook စာမျက်နှာနဲ့ Web စာမျက်နှာပေါ်မှာပြန်ပြောကြည့်ရှုနားဆင်နိုင်ပါတယ်နော်ဒါနဲ့မြန်မာအိမ်နေချင်းထိုင်းနိုင်ငံရဲ့မြန်မာနဲ့ထိစပ်နေတဲ့မဲဆောင်မျိုးတွေမှာတော့ဒီမျိုးလေးကမြန်မာပြည်ကရွှေပြောင်းလုပ်သားတွေရောပြီးတော့အာနာသိန်းလို့တစ်ဖက်နိုင်ငံကိုထွက်သွားကြတဲ့လူတွေရောရှိနေတဲ့မျိုးပါအဲ့မျိုးမှာတော့ COVID ကူးစက်မှုတွေလောလောဆယ်မြင့်တက်နေတယ်ထိုင်းတွေရောမြန်မာတွေရောနေစဉ်နေစဉ်ရာတော်တော်များများကူးစက်နေကြတယ်လို့ဆိုလာပါတယ်ဒါကြောင့်မလို့လဲတက်ဆိုင်ရာတာဝန်ရှိသူတွေကတော့ဒီ
ထိုင်းနိုင်ငံမှာနေထိုင်ခွင့်တရားဝင်ရှိရှိမရှိရှိမြည်သူမဆိုလာပြီးတော့ကာဝယ်ဆေးထိုးနိုင်ပါစီဆိုပြီးတော့နှိုးဆော်နေတာပါဒီလိုမျိုးကိုဗစ်မျိုးကွဲသစ် Omicron ကူးစက်မှုပြန့်ကျတဲ့နိုင်ငံတွေလည်းပြန့်ကျတာကြောင့်နိုင်ငံအများပြားကတော့ပြည်ဝင်ခွင့်ကန့်သတ်ချက်တွေပြန်လျှော့ပေးပြီဖြစ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ရေးလာတဲ့သတင်းရှင်ကတော့ Crystal White ပါသူကကျမတို့မြန်မာနိုင်ငံမှာတော့မဖွင့်တော့ဘူးထင်ပါတယ်တဲ့ကိုဗစ်အကြောင်းပြပြီးတော့ပြေလို့ကောင်းတော့ပြီးခဲ့တဲ့ July 2021ကိုဗစ်တတိယလှိုင်းတုန်းကလည်းသိတာတောက်တောက်လဲဟောအခုတော့ဖြစ်လို့ဖြစ်မှန်းလည်းမသိကုလို့ကုမှန်းလည်းမသိအိုမီကြတော့စကားတဲ့ထည့်ပြောပိတ်ပိတ်မပိတ်ပိတ်ကိုဗစ်ကအချိန်ချင်းကိုကူးဆက်နေတာပါတဲ့ခရစ်စတယ်ဝှိုက်ရေးလာတာဖြစ်ပါတယ်အချိန်အခက်သက်ကြောင့်ဒီတစ်ပတ်တော့သောရရှင်ရဲ့ပေးစာတွေကိုဒီမှရင်ရက်ချင်ပါတယ်ရှင်သောရရှင်ရဲ့အားလုံးပို့မှုအဆင်ပြေကောင်းမွန်တဲ့သတင်းတစ်ပတ်ကိုကြောဖြတ်နိုင်ပါစေလို့ဆုတောင်းနေပါတယ်မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ရေဒီယိုစီစဉ်တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ VOA ကနေပြီးတော့မြေတားဒေလက်ဆောင်ကဏ္ဍမှာဒေသချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်းထင်မြင်ယူဆချက်တွေကိုရင်ဖွင့်စာရေးချင်ကြတယ်ဆိုရင်တော့ကျမတို့ VOA ကိုစာရေးသားဖို့ဖိတ်ခေါ်ပါရနော်စာလိုက်ကနေစာပို့မယ်ဆိုရင် VOA American တန်မြန်မာပိုင်းစီစဉ်လို့လိမ့်မှုပြီးတော့စာရေးတတာအမှတ် 855ရန်ကုန်စာရိုက်ကြီးဆိုပြီးစာရေးသားနိုင်ကြပါတယ်။အီးမေးလ်ပေးဖို့မယ်ဆိုရင် bammy@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျမတို့ဒီမြန်မာပြည်ကပေးစာများအစီအစဉ်တွေအစာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Bammy's News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျမတို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။သောရရှင်နေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုးစွနေပါတယ်ရှင်မြန်မာနိုင်ငံနဲ့နိုင်ငံတကာကရေးသားပေးပို့လာတဲ့ VOA မြန်မာပိုင်းသောရရှင်ရဲ့ဝေဖန်ကြံပေးစာတွေရင်ဖွင့်စာတွေနဲ့ဒေသချင်းတောင်းလာတွေကိုတနင်္ဂနွေနေ့ညပိုင်းနဲ့တနင်္လာနေ့မနက်ပိုင်းအချိန်တွေမှာမြန်မာပြည်ကပေးစာများအစီအစဉ်ကနေထုတ်လွှင့်တင်ဆက်ပေးနေပါတယ်။ရေဒီယိုကနေဖမ်းယူနားဆင်နိုင်တဲ့အပြင်ရုပ်မြင်သံကြားကနေပြော်လဲထုတ်လွှင့်ပေးနေသလို VOA မြန်မာပိုင်း Facebook စာမျက်နှာနဲ့ YouTube စာမျက်နှာတို့ကနေပြော်လဲထုတ်လွှင့်ခြင်းနဲ့တပြိုင်တည်းတည်းတိုက်ရိုက်နားဆင်နိုင်ပါတယ်။ print ထုတ်ပေးခဲ့ပြီးတဲ့အစီအစဉ်တွေကို Facebook နဲ့ YouTube ပေါ်မှာပြန်ပြီးတော့နားထောင်နိုင်သလို VOA Internet စာမျက်နှာနဲ့ဖုန်းပေါ်က VOA App ဒီမှာလဲတွားပြီးတော့နားထောင်ကြည့်ရှုနိုင်ပါတယ်။ကျမတို့ရဲ့ VOA app နာမည်က VOA Bammy's ဖြစ်ပါတယ်။ကျမတို့ရဲ့ internet စာမျက်နှာလိပ်စာက bammy.voanews.com ဖြစ်ပါတယ်။ကျမအေးသနာကြပါ VOA ကိုလည်းစာရေးကြပါအောင်နော်။သရရှင်နေအားလုံးဘေးရန်ရဲ့ကင်းရှင်းရွှင်လန်းချမ်းမြေကြပါစေရှင်။မအေးသနာကြစီစဉ်တင်ဆက်တဲ့မြန်မာပြည်မှာဘေးစာများကဏ္ဍကိုနာဆင်ခဲ့ကြရတာပါခင်ဗျာ။ပြည်ဝအမေရိကန်အတန်ကနေတနင်္ဂနွေနေ့ညပိုင်းအစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေတာပါ။အခုဆက်ပြီးတော့သတင်းတွေကသုတအစီအစဉ်ကိုလည်းတင်ဆက်ပေးပါအောင်မယ်။နိုင်ငံတကာသတင်းတွေကြည့်ရှုနားဆင်ကြတဲ့အခါအဲ့ဒီသတင်းတွေထဲမှာပါတဲ့ထူးခြားတဲ့အကြောင်းအရာအချက်အလက်တွေနဲ့ပတ်သက်ပြီးဘူးသုတရစေဖို့မညညိုလွင်တင်ဆက်ပေးထားပါတယ်။ဒီတစ်ပတ်မှာတော့ကမ္ဘာတမိုင်းကြောင်းတလျှောက်ဖြစ်ပွားခဲ့တဲ့စစ်ပွဲတွေကပထမကမ္ဘာစစ်နောက်ပိုင်းလူအသက်သေဆုံးမှုအများဆုံးစစ်ပွဲကြီးအကြောင်းကိုပြောပြထားပါတယ်ခင်ဗျာ။လူသမိုင်းကြောင်းတစ်လျှောက်မှာလူသားတွေအချင်းချင်းအကြားအသက်သေစေနိုင်တဲ့လက်နက်အမျိုးမျိုးအသုံးပြုပြီးတိုက်ခိုက်ကြတဲ့စစ်ပွဲပေါင်းများစွာဖြစ်ပွားခဲ့တာကိုသမိုင်းကြောင်းတွေအရာတည်နိုင်ပါတယ်။ပြည်တွင်းမှာဖြစ်တဲ့စစ်ပွဲတွေရှိသလိုတိုင်းပြည်တစ်ခုနဲ့တစ်ခုအကြားဖြစ်ပွားတဲ့စစ်ပွဲတွေလည်းရှိခဲ့တာပါ။ဒီလိုဖြစ်ပွားတဲ့စစ်ပွဲတွေမှာလက်နက်ငယ်တွေနဲ့ရင်ဆိုင်ပစ်ခတ်တိုက်ခိုက်ကြတဲ့စစ်ပွဲတွေရှိသလိုအမှုမျိုးလက်နက်တွေအသုံးပြုပြီးတိုက်ခိုက်ကြတဲ့စစ်ပွဲကြီးတွေလည်းရှိခဲ့ပါတယ်။စစ်ပွဲတွေဖြစ်တဲ့အခါလူအသက်ဆုံးရှုံးမှုထိခိုက်ဒဏ်ရာရမှုဆိုတာတွေကရှိစမြဲပါပဲ။ဒါကြောင့်ပထမကမ္ဘာစစ်ကြီးဖြစ်ပွားခဲ့ချိန်ကစလို့အခုချိန်ထိဖြစ်ပွားခဲ့တဲ့စစ်ပွဲတွေအတွင်းမှာလူအသက်ဆုံးရှုံးမှုတွေအများဆုံးဖြစ်ခဲ့တဲ့စစ်ပွဲကာလကိုကြည့်မယ်ဆိုရင်တော့ဒုတိယကမ္ဘာစစ်ပွဲကာလပဲဖြစ်ပါတယ်။1939ခုနှစ်စက်တင်ဘာလ၁ရက်နေ့ကနေ1945ခုနှစ်စက်တင်ဘာလ၂ရက်နေ့အထိ6နှစ်ကြာခဲ့တဲ့ဒုတိယကမ္ဘာစစ်ကြီးထဲမှာခမန်းကြီးလူအသက်ပေါင်း80ကျော်အသက်ဆုံးရှုံးခဲ့ရတာပါဒ
ဒီထဲမှာစစ်မှုထမ်းက23တန်းကနေ25တန်းကြားတည်ဆုံးတာဖြစ်ပြီးအရက်သားတွေကတန်း50ကနေ55တန်းကြားတည်ဆုံးခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်တည်ဆုံးရသူအများစုဟာစစ်မှုထမ်းမဟုတ်တဲ့အရက်သားတွေဖြစ်တယ်လို့သမိုင်းမှတ်တမ်းတွေကဖော်ပြကြပါတယ်။အဲ့ဒီအချိန်ကကမ္ဘာလူဦးရေရဲ့300ခိုင်နှုန်းတည်ဆုံးသွားတာဖြစ်တယ်လို့ပြောရမှာပါ။တည်ဆုံးမှုတွေထဲမှာစစ်ပွဲတွေအတွင်ထိခိုက်မှုကြောင့်တည်ဆုံးမှုက56တန်းကျော်ရှိပြီးကျန်တဲ့တည်ဆုံးမှုတွေကတော့စစ်ပွဲတွေနဲ့ဆက်နွယ်နေတဲ့ရောဂါပယဘေးတွေ၊ငှက်မှုခေါင်းမမှုဘေးတွေ၊နာဇီတွေရဲ့တပ်ဖြတ်မှုကိုခံရတဲ့ဂျူးတွေလို့လူမျိုးရုံးတပ်ဖြတ်ခံရမှုတွေကြောင့်အသက်ဆုံးရှုံးရတာတွေဖြစ်ပါတယ်။ကမ္ဘာနိုင်ငံပေါင်း30ကျော်ပါဝင်ခဲ့တဲ့အဲ့ဒီဒုတိယကမ္ဘာစစ်ပွဲကာလကြီးမှာအဲ့ဒီအချိန်ကဆိုဗီယက်ယူနီယံဖြစ်တဲ့ရုရှားကအသက်ဆုံးရှုံးမှုအများဆုံးဖြစ်တယ်လို့မှတ်တမ်းတွေမှာဖော်ပြပါဗျာ။ဆိုဗီယက်ကလူပေါင်း26သန်း6သိန်းကျော်တည်ဆုံးပြီးဒုတိယအများဆုံးအသက်ဆုံးရှုံးသူတွေကတရုတ်နိုင်ငံသားတွေပါ။တရုတ်လူမျိုး9သန်း8သိန်းလောက်တည်ဆုံးခဲ့ပါဗျာ။နိုင်ငံအလိုက်ကြည့်မယ်ဆိုရင်တော့ပိုလန်နိုင်ငံကလူအသက်ဆုံးရှုံးမှုရာနှုန်းအများဆုံးဖြစ်ပါတယ်။နိုင်ငံမှာရှိတဲ့လူဦးရေအလုံးရဲ့18ရာခိုင်နှုန်းကျော်အသက်ဆုံးရှုံးသွားပါတယ်။အဲ့ဒီအချိန်ကလူဦးရေ35တန်းကျော်ရဲ6သိန်းကျော်သေဆုံးသွားတာဖြစ်ပြီးအများစုကအရက်သားတွေပါ။ဒုတိယကမ္ဘာစစ်ကြီးအတွင်းမဟာမိတ်တွေထဲမှာပါတဲ့ဗြိတိရှလက်အောက်ခံမြန်မာနိုင်ငံကလည်းတည်ဆုံးမှုများတဲ့စီးရင်ထဲမှာပါဝင်ခဲ့ပြီးစစ်မှုရန်ရောအရက်သားပါစုစုပေါင်း 25,000 ကျော်တည်ဆုံးခဲ့ရပါတယ်။နာဇီတွေရဲ့လူမျိုးရုံးတပ်ဖြတ်မှုကြောင့်တော့ဂျူးလူမျိုး5တန်းကနေ6တန်းအတွင်းတည်ဆုံးသွားခဲ့ရပါကမ္ဘာမှာလူအသေးအပြောက်များဆုံးဖြစ်တဲ့အဲ့ဒီဒုတိယကမ္ဘာစစ်အကြီးအတွင်းမှာနေပါမြစ်တစ်လျှောက်ဖြစ်ခဲ့တဲ့စစ်ပွဲတွေကအသေးအပြောက်များဆုံးစစ်ပွဲတွေဖြစ်ပါတယ်။ရုရှား၊ဘဲလာရုစ်နဲ့ယူကရိန်းနိုင်ငံတွေကိုဖျက်ပြီးစီးဆင်းတဲ့ကီလိုမီတာ1400ရှည်လျားတဲ့နေပါမြစ်တစ်လျှောက်နှစ်ဖက်တပ်သားပေါင်း4သန်းလောက်အပြန့်အလှန်တိုက်ခိုက်မှုတွေဖြစ်ခဲ့ပြီးနှစ်ဖက်အကြအဆုံးကလည်းစုစုပေါင်းတပ်သန်း 5,800 ကျော်ရှိခဲ့တာဖြစ်ပါတယ်ရှင်။မညညိုလင်းစီစဉ်တင်ဆက်တဲ့သတင်းတွေကတုဒ္ဒအစီအစဉ်ကိုနားဆင်ကြရတာပါခင်ဗျာ။ခုဆက်ပြီးတော့ကမ္ဘာတစ်လွှားကထူးခြားတဲ့သတင်းလေးတွေကိုလည်းတင်ပြပေးပါဦးမယ်။ပါကီနာဖာဆိုနိုင်ငံကမျက်မမြင်အမျိုးသားတဦးဟာအာဂါဇာဝေဖန်ရေးသတင်းသမားတဦးအနေနဲ့အောင်မြင်နေပါတယ်။နိုင်ဂျီးရီးယားနိုင်ငံမိတ်ကပ်ပညာရှင်တဦးကသူ့ယင်ပပေါ်မှာနာမည်ကျော်ကြားထင်ရှားတဲ့ပုံတွေကိုဖန်တီးရေးချယ်ပေးနေပါတယ်။ဒီလိုကမ္ဘာတစ်လွှားကထူးထူးခြားခြားသတင်းတွေကိုကိုငင်းကြနဲ့မခင်ဖြူထွေးတို့ကတင်ပြပေးထားကြပါတယ်ခင်ဗျာ။ပါကီနာဖာဆိုနိုင်ငံကမျက်မမြင်အမျိုးသားတဦးဟာအာဂဇာဝေဖန်ရေးသတင်းသမားတူအနေနဲ့အောင်မြင်နေပါတယ်။အဗ်ဒူလာယေဘန်ဒိုဝါကိုဟာဖာကီနာဖာဆိုနိုင်ငံမှာရှာရှာပါပါမျက်မမြင်သတင်းသမားတူဖြစ်ပြီးတော့နိုင်ငံပိုင်သတင်းဌာနဖြစ်တဲ့ RTP မှာလည်းအာဂဇာဝေဖန်သုံးသက်ချက်ပေးသူတူဖြစ်ပါတယ်။ဘန်ဒိုဝါကိုဟာဆေဂျိုသက်အရွယ်2009ခုနှစ်တုန်းကမျက်စိကွယ်သွားခဲ့တာဖြစ်ပြီးအာယုံကြောတွေထိခိုက်သွားခဲ့တာလို့ကုသပေးခဲ့တဲ့ဆရာဝန်တွေကပြောပါတယ်။အာဂဇာပြိုင်ပွဲတွေမှာတခြားကျင်ညာတဲ့သူတွေသတင်းသမားတွေရဲ့ပြောဆိုသုံးသပ်မှုတွေကိုဗီဒီယိုကနေနားထောင်တယ်လို့ကင်းကနန်းခံမှန်းချက်တွေအပေါ်အခြေခံပြီးသူကသုံးသက်ချက်တွေကိုပြောဆိုပါတယ်။သူကိုယ်တိုင်လည်းငငယ်ကဘောလုံးကစားခဲ့ပြီးတော့အာကစားသမားတိုင်းရဲ့ကစားပုံနေရာနဲ့အခြေတွေကိုသိနေတာကြောင့်အခုလိုသုံးသပ်နိုင်တာလို့သူကပြောပါတယ်။ဗက်ဂနာဖာဆိုနိုင်ငံမှာ2015ခုနှစ်အစိုးရအချက်လက်တွေအရမျက်မမြင်1.4%ရှိပြီးတော့သူတို့အများစုအတွက်အလုတ်ကန်ခွင့်လန်းကရှာပါပါတယ်။မျက်မမြင်သူတွေကိုဖယ်ကျင်ထားပြီးနှိမ်ချဆက်ဆံကြတဲ့အပြင်မိဘတွေကလည်းမျက်မမြင်သားသမီးတွေကိုပညာမသင်ခိုင်းတဲ့အတွက်အနာဂတ်မှာအလုပ်ခံရဖို့ကလည်းခဲယဉ်ပါတယ်။ဒီလိုအကြောင်းတွေရှိတာကြောင့်ဘန်ဒါအိုကိုအနေနဲ့ပတ်သန်းစွမ်းတွေရဲ့အခွင့်အရေးတွေကိုရရှိစေဖို့နဲ့သူတို့ကိုထိခိုက်စေတဲ့အကြောင်းအရာတွေကိုပြုပြင်ဖို့အတွက်အစိုးရမဟုတ်တဲ့အဖွဲ့အစည်းတစ်ခုတည်ထောင်ပြီးကြိုးပမ်းနေသူလည်းဖြစ်ပါတယ်။ဘန်ဒါအိုကိုဟာမျက်မမြင်အားကစားဝေဖန်သုံးသက်သူတူဦးဖြစ်ပြီးသူ့ရဲ့သုံးသက်ချက်တွေဟာဓမ္မဋိဌာန်ကြတာကြောင့်နားထောင်လို့ကောင်းတဲ့အကြောင်းသူ့ရဲ့ပြည်သက်တချို့ကတော့ပြောဆိုကြပါရဲ့ရှင်။လီဗျားနိုင်ငံမြို့တော်ထရိုပိုလီနာကမြို့ကလေးတစ်ခုမှာပထမဦးဆုံးကျက်ဖအလှပြိုင်ပွဲကျင်းပခဲ့ပါတယ်။နှုတ်သီးအစ6ရောက်အစုံအမျိုးမျိုးသောကျက်ဖမျိုးတွေကအလှဆုံးကျက်ဖကိုရွေးကြတာပါ။ကျက်ဖတွေကိုသူတို့ရဲ့အရွယ်အစားအယောင်နဲ့အမွှေးတောက်ပပုံတွေကိုကြည့်ပြီးအဆင့်တက်မှတ်ကြတာပါဒီနှစ်မှာတော့ပထမရသွားတဲ့ကျက်ဖကအမှတ် 63.8 မှတ်ရသွားပါတယ်အဖြူနဲ့အမဲရောင်ရှိတဲ့ဒီကျက်ဖဟာအဝါရောင်တောက်တောက်ခြေရောက်ရှိသလိုအကောင်ကလည်းတော်တော်ကြီးပါတယ်ပရိပခ္ခတွေဖြစ်ပွားနေတဲ့လေပြားနိုင်ငံမှာတိုက်ပွဲတွေအစားလူငယ်တွေအတွက်တစ်ခုခုစိတ်ဝင်စားစရာရစေဖို့အတွက်အခုလိုပွဲကိုကျင်းပတာဖြစ်တဲ့အကြောင်း
ဖွဲ့စည်းစဉ်သူတို့ကပြောပါရယ်စုရီကိုတော့ဒေါ်လာ50ကနေ100အထိချင်းမြင့်ခဲ့ပါရယ်ခင်ဗျာတန်ဂျီးယားနိုင်ငံကမိကက်ပညာရှင်တို့ကတော့သူ့ရင်ဘတ်ပေါ်မှာနာမည်ကျော်ကြားထင်ရှားသူတွေရဲ့ပုံတွေကိုဖန်တီးရေးချဲနေပါရယ်အသက်23နှစ်အရွယ်မိကက်ပညာရှင်ဦးနီမယ်ရီအာယိုမီဒီဟာဒုက္ခနာကိုကိုကင်းဘတ်ဆာတစ်ခုလိုသဘောထားပြီးပုံတွေကိုရေးချဲနေတာပါပုံတစ်ခုပြဖို့အတွက်အချိန်9နာရီကျော်လောက်အချိန်ယူရပြီးသူ့ရဲ့ကိုပေါ်မှာရေးချဲတာဖြစ်တာကြောင့်အညောင်းမီပြီးတစ်ကိုယ်လုံးကတ်ခဲနာကျင်ရတယ်လို့လည်းသူကပြောပါတယ်တခါတလေသူဆွဲတဲ့ပုံတူကမတူတဲ့အတွက်လည်းပြန်ဖြက်လိုက်ပြန်ရေးလိုက်လဲရတာကြောင့်အချိန်ပိုကြတယ်လို့လည်းသူကပြောပါတယ်ရှင်အမေရိကန်ပြည်တော်စုဗားမောင့်ပြည်နယ်နယူပေါ့မြို့မှာရေခဲပြင်နယ်ပြီးခဲ့တဲ့အဖက်ကရေကူးပြိုင်ပွဲကျင်းပခဲ့ပါတယ်အပူချိန်1ဒီဂရီဆယ်စီယပ်လောက်ပဲရှိတဲ့အချိန်ရေခဲပြင်ထဲမှာမီတာ50လောက်အကျယ်ရှိတဲ့ရေကန်ကိုခဲနေတဲ့ရေကန်ကြီးနေရာမှာဒူးပြီးပြိုင်ပွဲကျင်းပခဲ့တာပါ2015ခုနှစ်ကစတင်ခဲ့တဲ့ဒီရေကူးပြိုင်ပွဲကိုနှစ်စဉ်ကျင်းပခဲ့တာဖြစ်ပြီးတော့ဒီနှစ်မှာတော့လူပေါင်း120ကျော်ဝင်ရောက်ရှင်ပြိုင်ခဲ့ကြပါတယ်ရေကူးဝတ်စုံခေါင်းစွန်းနဲ့မျက်မှန်ကိုသာဝတ်ဆင်ခွင့်ပေးထားပြီးတော့တကူလုံးဖုံးတဲ့ရေကူးဝတ်စုံမျိုးတော့ဝတ်ဆင်ခွင့်မပေးပါဘူးပြိုင်ပွဲဝင်ပြီးသွားသူတွေအနေနဲ့အနာကအဆောက်အဦအသေးလေးတစ်ခုမှနှွေးထွေးသွားအောင်စောင်းလေးမျက်နှာတုပ်ပွားတွေပတ်ဖို့စီစဉ်ထားပြီးတော့ရေနွေးထဲမှာလည်းခြေထောက်ဆိုင်နိုင်ပါတယ်အမေရိကန်ပြည်ထောင်စုနေရာအနှံ့နဲ့ကနေဒါနိုင်ငံကအတွေ့အကြုံရင်ရေခဲပြင်ရေကူးသမားတွေပါဝင်ခဲ့သလိုစတင်စမ်းသပ်ရှင်ပြိုင်ကြမဲ့အပျော်တမ်းရေကူးသမားတွေလည်းပါဝင်ခဲ့ပါတယ်ခင်ဗျာကိုငင်းကြတဲ့မခင်ဖြူထွေးတို့စီစဉ်တည်ဆက်တဲ့ကဘာတလွားထူးခြားဆန်းပြသတင်းလေးတွေကိုနားဆင်ကြကြရတာပါခင်ဗျာဒီကနေ့အတွက်အပတ်စဉ်ကဏ္ဍတွေကတော့ဒီလောက်ပါပဲ VOA American တန်ရဲ့တင်းငွေနေနေညပိုင်းအစီအစဉ်တွေကိုနားဆင်နေကြရတာဖြစ်ပါတယ်အခုဆက်ပြီးတော့နောက်ဆုံးရရှိထားတဲ့သတင်းအကျဉ်းချုပ်ကိုတလဲတင်ပြပေးပါအောင်မယ်ခင်ဗျာယူကရိန်းကလက်ရှိသွားနေတဲ့လမ်းကြောင်းတိုင်ဆက်သွားမယ်ဆိုရင်ယူကရိန်းနိုင်ငံတော်ဖြစ်တည်မှုကအန္တရာယ်ရှိတယ်လို့ရုရှားသမ္မတပူတင်ကစနေနေ့ကပြောလိုက်ပါတယ်ယူကရိန်းအပေါ်လေရင်မပြန်တန်းရေးစုံတတ်မှတ်ရင်ဥရောပအတွက်တမကကဘာကြီးအတွက်ပါအေယာမစစ်ကပ်ဘေးဆိုက်လိမ့်မယ်လို့ Aeroflot ဝန်ထမ်းတွေနဲ့တွေ့ဆုံရမှာသမ္မတပူတင်ကအဲ့ဒီလိုပြောကြားလိုက်တာမှာယူကရိန်းဒုက္ခသည်တွေနဲ့အခက်အခဲဖြစ်နေတဲ့မော်လ်ဒိုဗာနိုင်ငံကိုအမေရိကန်ကကူညီမယ်လို့စနေနေ့ညကရောက်ရှိလာတဲ့အမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကင်ကပြောပါတယ်မော်လ်ဒိုဗာနိုင်ငံမှာယူကရိန်းဒုက္ခသည်တသိန်း200000ရောက်ရှိနေပြီးအကူအညီလိုအပ်နေကြောင်းဝန်ကြီးချုပ်နာတာလီယာကဗရီလီတာကအမေရိကန်ကိုပြောပါတယ်မော်လ်ဒိုဗာနိုင်ငံမှာလူဦးရေ 2.6 တန်းရှိပြီးဥရောပမှာအဆင်ရဆုံးနိုင်ငံလေးလည်းဖြစ်ပါတယ်ခင်ဗျာယူကရိန်းမှာရုရှားတွေတင်ပက်လိုက်တဲ့မာရီယိုပိုမြို့ကနေမြို့သူမြို့သားတွေဟာနေ့လယ် 12 နာရီကစပြီးမြို့ကိုဆွန့်ခွာထွက်ပြေးနေကြရပါတယ်ယူကရိန်းနဲ့ရုရှားတပ်တွေအကြားယာယီအပြစ်ခတ်ရစေးသဘောတူညီချက်အရအခုလိုထွက်ခွာခွင့်ရသွားကြတာဖြစ်ပါတယ်ခင်ဗျာရုရှားနိုင်ငံမှာရှိတဲ့သူတို့လုပ်ငန်းတွေကိုရပ်ဆိုင်းလိုက်ပြီးမဲ့ရုရှားအပြင်ကနေသတင်းတွေကိုဆက်လက်တင်ပြနေမှာဖြစ်တယ်လို့ VOA BBC နဲ့ RFERL သတင်းဌာနတွေကပြောပါတယ်ရုရှားတပ်တွေရဲ့စစ်စင်ရေးနဲ့ပတ်သက်ပြီးသတင်းမှားတွေကိုဖြန့်ရင်ထောင်ဒဏ်15နှစ်ချမှတ်လိုက်တဲ့ဥပဒေတရားကိုရုရှားလွှတ်တော်ကတောက်ကြနေကပြဋ္ဌာန်းလိုက်ပြီးတဲ့နောက်နိုင်ငံခြားသတင်းဌာနတွေကရုရှားမှာရှိတဲ့သူတို့ရဲ့လုပ်ငန်းတွေကိုရပ်ဆက်လက်ကြောင်းကြေညာလိုက်ကြတာပါယူကရိန်းကိုရုရှားတို့ကျူးကျော်နေတာကြောင့်ရင်နံစေးတွေထိုးတက်နေပြီးကမ္ဘာစီးပွားရေးထိခိုက်နေရတာကိုတံပြန်ဆောင်ရွက်တဲ့အနေနဲ့တရုတ်နိုင်ငံကနှစ်စဉ်စီးပွားရေးဖွံ့ဖြိုးတိုးတက်မှုရည်မှန်းချက်ကို10စုနှစ်တည်းအတွင်းအနှိမ့်ဆုံးကိုရှော့ချလိုက်ပါတယ်တရုတ်နိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးမှုနှုန်းကို 9.5% ခန့်နှုန်းဝန်းကျင်သတ်မှတ်လိုက်ကြောင်းဝန်ကြီးချုပ်လီခေချန်ကတရုတ်လွှတ်တော်မှတီးကိုပြောဆိုခဲ့တာဖြစ်ပါတယ်ခင်ဗျာဒီကနေ့အတွက်သတင်းအကျဉ်းချုပ်ကတော့ဒီလောက်ပါပဲဒီကနေ့အတွက်အစီအစဉ်ထုတ်လို့ရေးမှုကတော့ကိုရနိုင်ဖြစ်ပြီးစက်ပိုင်းဆိုင်ရာနဲ့ရုပ်ပိုင်းဆိုင်ရာအင်ဂျင်နီယာတွေကတော့ El Santos နဲ့ John Walker တို့ဖြစ်ကြပါတယ်ကျွန်တော်ကတော့ဇောင်းဝင်လိုက်ပါခင်ဗျာ VOA ကိုနားဆင်ကြည့်ရှုအားပေးကြတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်တော်ရရှိမြန်တဲ့ကွာမြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်ခတ်သိမ်းကင်းဝေးပြီးတော့လူရင်းဆန္ဒတွေအမြန်ဆုံးပြည့်ဝနိုင်ကြပါစေခင်ဗျာ